Nasihat aku kelemahan nasihat dia lo. Itu dia malah di luna kurang-kurang orang. Apa dia ni ya tu yang melalui dah. Kau nasihat dia tau ya lah itu. Kau dah jangan cakap dia lah jangan mana. Nenai betul ya bukan nenai. Kau ni luar lah. Dah. Jadi aku biar cari dia sama buat apa. Jadi dia sama dia lah lagi. Jadi itu biar tahu apa biar tahu. Dia dia cie. Kalau ni lepas, cie tahu dia sih. Jadi biar dia sama. Nanti cie biar dia biwa. Lepas dia cie kah, siapa lukai dah di siapa lukai dah di jauh. ผิดนี่แหละผิดเนี่ยผิดอ่ะเว้ยลูกอยู่ซะเว้ยอยู่ซะฮะไอ้อยู่ซะบ่มามีปีกะละเตียเปี่ยวผู้ด้วยบ่ควรละเว้ยลูกคือเว้ยอย่างนั้นเนาะบ่รู้จะดูผิดนี่แหละอย่านี่กะดูปิ้วลงได้ไอ้ไทผิดอ่ะนี่ผิดดูปิ้วลงได้ไอ้ไทผิดอ่ะนี่ซะดูตะเกลุดาจะมาปิ้วลงเองไอ้ไอ้อยู่ด้วยสกาลูกมาผิดผู้ผิดมาบ่เนาะ อ่ะก็ดูปิ้วลงตาโกสอบติ่ออูดีจูอ่ะโอ้บ่มวยเกตะเนียยาเนาะอ่ะบ่มวยเกตะเนียยาบัวลงอ่ะลุกแค่ลุกผิดตาลุอยู่เลยสรอกแต่บ่มวยเกตะเนียยาดีที่อยู่ได้ดีสุดเลยอ่ะดูลุกแต่ใจอ่ะอ้าวโตสู้รู้กูก็บ่สึกอะไรผิดไหนเนาะบ่อยู่ลงลุสุเลยสิ ปิ้วลงนี่ลงมาตะแกรอปิ้วลงแต่ตัวใดอ่ะปิ้วลงนี่ลงมาโอ้ว่าไอ้กะไอ้ตะคูเนี่ยไปยောက်ถึงอยู่สุดแล้วอ่ะแต่เราก็ไม่สู้ก็ไม่ดีปิ้วลงนี่นอกไปจะมาปิ้วลงนี่นอกไปจะมาผิดแหละผิดแล้วสิเอาอย่างเนาะไอ้อีกเพียงกูไว้ก็แค่จะเสียผาบีจริงมา ดีไหนท้ายล่ะเออปิ้วลุกตาก็คู่ผิดนี่แหละอภิกาที่ตัวอาจารย์บ่มีเนี่ยเนี่ยอย่างก็ลุกขึ้นได้อลุจอกผิดนี่แหละอภิลุกอย่าติดตาอยู่สวยนะอ๋อเออดีตัวตาเตียเปี่ยวผู้เลยบ่เนาะเออเตียเปี่ยวผู้อย่าหาไอ้ชี้ก็ลุกขึ้นลุกผิดตาลุอยู่ได้อยู่ ถ้าจะเช็คผิดเลยอ๋อเดี๋ยวดูเมื่อสอบพยานเนี่ยก็เลยเว้ยดูโอเคเช็คมาไอ้ตัวเนี่ยนะครับแต่เราเบื่อเสียเนาะอยู่ๆดีนี่กูจะมาหาลูกสุดแล้วดีสุดเลยพยานจะเว้ยอยู่ก็เปล่าเลยใช่มั้ยพยานจะเว้ยอยู่เปล่าอยู่มั้ยตัวผิดเนี่ยใจหาตัวมานี่จะๆผิดกว่าเนี่ยแหละมีๆเนี่ยๆผิดกว่าเนี่ยแหละไม่มีอะไรผิดกว่าเนี่ยแหละไม่มีอะไรคิดมาบ่ เอริจาจาผิดกว่าเนี่ยแหละโตจริงๆว่ากะซูแก่เลยเว้ยอ่ะแต่โลเว้ยอยู่อ่ะนี่ก็ถ้าเกิดจะว่าเนาะแต่ถ้าตู้มีเมียๆไปเนี่ยผิดเท่าเนี่ยผิดยောက်นี่เลยรู้สึกใช่มั้ยเว้ยอ่าแล้วก็เอาตัวเข้าไปอ่ะผิดแต่ด้วยผิดนี่ล่ะรู้เอาดูไม่รู้สรอกทีนี้อ่ะถ้าเตียติโกด้วยผิดไหนมาเรามาล่ะผิดไหนเอาครับเออไม่ผิดไหนรู้สรอก ตะเกลุเมียจุตวะนี่ก็เตียปี้เนี่ยเลยสวยเนาะกูผิดนี่แหละอภิอ่ะชี้โหลอ่ะปิ้วลงแค่แหละอภิกูจอกผิดว่าแหละอภิเอลุไม่ฉะโหลล่ะเลยรู้เปล่าป่ะเนาะใช่ป่ะเออกูจุตวะมาเป็นไหนกูเอลุเวฉะนี่เลยรู้สวยนะเนาะเตียก็ดีตัวก็รู้ไม่ป่ะใช่ป่ะเอาไปรู้เตียก็รู้ไม่ป่ะเลยรู้สึกเนาะเตียเนี่ยสรอกก็ลุกนี่ตรงมาเราไม่จริง ลุกปีนออกไปจ้ะมาอยู่เตียผิดเนี่ยผิดว่าล่ะดีกว่าเตียโหดีสิครับเนี่ยครับเออลุกปีนออกไปผิดว่าได้ผิดจ้ะรอเสร็จได้เสร็จได้เสร็จได้ผิดครับเนี่ยครับเออบ่เข้าหน่าได้อีเด้บ่เข้าหน่าลุกลุกผิดบ่เข้าหน่าได้อีเด้ผิดครับเนี่ยเออไอ้ลุกผิดนี่แหละขนาดจ้ะรอโอ้บ่ผิดลุกเนี่ยดีลุกผิดตาเลยรู้สึกว่าตัวเปลี่ยนแล้ววุ่นวายมาอูเนี่ยเนาะครับเนี่ยเออลุกตู้เนี่ยผิดนี่แหละผิดโกวุ่นวายไล่มาตัวนี่ก็อ๋อดีลุกหาตะ
ကြည်နဲ့ဆရာလို့ပဲဒီလို့ဟာတော်တော်ကိုမကြည်တာဆရာလို့ပဲဒီလို့ဟာဒုက္ခရောက်တဲ့လို့ပဲသူဖြစ်နေတဲ့အဖြစ်ကမကြည်တာဆရာတို့မကြည်နဲ့ဆရာတို့ဒုက္ခရောက်တာလို့ဖြစ်နေပါ။အော်ဒါဟာတော့ကြည်ငါရဲ့ပဲအပြောကြောင့်ဖြစ်တာငါရဲ့ပဲအပြုမှုကြောင့်ဖြစ်တာငါရဲ့ပဲနေထိုင်ကြောင့်ဖြစ်တာလို့ဝိသုဘမာကိုတွေ့သိရပါဘူးဗျာနော်အဲဝိသုဘမာပဲသူပြောပြောလို့မလို့အဲ့ဒီအပြောပေါ်မှာပြီးပြီးတော့ပဲအဖြစ်ကလည်းဖြစ်နေတယ်။ဘာလို့လဲဆိုတော့သူပြောတာအဲတကယ်တော့သူ့လူအဲဖြစ်စီတဲ့အပြောမျိုးမဟုတ်ဘူး။သူ့ဘူးသူ့ဘူးဝါလည်းပဲသူ့အလိုတိုင်းဖြစ်စီတဲ့အဖြစ်မျိုးမဟုတ်ဘူး။သူ့ရဲ့နေထိုင်ကလည်းသူ့လိုတိုင်းဖြစ်စီတဲ့အဖြစ်မဟုတ်ဘူး။အဲ့လိုဆိုတော့ပြောမစင်တော့အဲသူဖြစ်ရှင်တဲ့အတိုင်းမဖြစ်ဘူးလို့ဆိုလို့ရှိရင်တော့ဖြစ်ရဖြစ်ရဖြစ်ရောညသူရဖြစ်တဲ့အခါကျတော့ဟောဘုရားကျင့်တဲ့သူလည်းပဲပြည့်မြတ်တဲ့အနေထားမျိုးရှိတော့ဘူးလို့ပြောပါတော့နော်အမှန်တော့တရားရဲ့အကျိုးကတကယ်တော့လူတွေပြင်းညာဟုတ်ဘူးဗျမှန်ပါဗျာတရားဆိုတာဟာရှိခါတော့သဘာဝသဘာဝတရားတွေပဲသူဒီသဘာဝတွေကိုရှာကြတာဗျာခေတော်လည်းပါသူလည်းသူလည်းပဲသဘာဝတရားရှာတာပဲဘုရားလည်းပါသူလည်းဆိုသူလည်းပဲတယောက်ချင်းသွားပြီးတော့အဲတော်ရင်တော်ဘုံဆိုင်ဟောင်းနေပြီအဲ့ဒါသဘာဝတရားပဲရှာနေတာပဲအဲ့ဒီလိုပဲဟိန္ဒူအားတော်ကပြောနေတော့ပူပြီးတော့သဘာဝတရားရှာတယ်လို့ပြောပါတော့နော်အဲ့တော့ပြုလို့ဘုရားတော်ကလည်းသူလည်းသဘာဝတရားရှာတယ်ဆိုပြီးတော့လာပြောထွက်ကြလာခဲ့ပြီးတော့အဲယုတ်ဒီနာနေရှိဘူးသူနေရပဲဗျာမရဘူးဒီတရားတော့နော်အဲနောက်ဘုရားဖြစ်တာဒီအပိုင်းတော့အဲတရားတွေကိုလည်းစုံလို့တခြားလူလားချက်တွေကိုလည်းစုံလို့အဲဒီလိုအမျိုးမျိုးဒီအဖြစ်တွေကိုနဲ့မျိုးပေါ်လीမျိုးမျိုးဆိုတော့အဲအဲ့ဒီအရာတွေကိုစုံလို့ပြီးတဲ့အခါကျတော့သူဘာနဲ့လောကကိုအဆုံးဖြတ်ပေးရမှာလဲလို့ဆိုတော့သူမရှိအောင်တော့ဖြစ်သွားသေးတယ်လို့ပြောကြတော့နော်အဲဒီမရှိအောင်ဖြစ်သွားတဲ့အခြေအနေမှာမရှိမှန်းသိတဲ့အခါကျမှဟောရှိအောင်သူသိတာရှိအောင်သိတာဆိုငါလူသိနေဆုံးဖြာမှာပေါ့ဟောအဲလိုမျိုးပေါ့ဗျာနော်လူသိနေဆုံးဖြာမှာပေါ့လို့ဆိုတာတကယ်လို့သူတရားထုတ်နေတော့ဆုံးဖြာမယ်ဆိုလူသိနေမဆုံးဖြာဘူးတကယ်လို့ပါသူလူမှုကိစ္စတွေဆောင်ရွက်နေတော့ဆုံးဖြတ်မယ်ဆိုရင်လူအပြီးနဲ့မဆုံးဖြတ်ဘူးဆုံးပါဗျာအဲဘယ်နဲ့လူအဆုံးဖြတ်တာကြီးဟာလူအပြီးနေတဲ့အပြီးဟာလူအပြီးမဟုတ်လို့ဘာပြီးရုံလို့ပြောချင်ကြတော့ရှိတာပေါ့နော်ဆုံးပါဗျာတကယ်တော့လူအပြီးနဲ့ဆုံးဖြတ်တာမဟုတ်ဘူးလို့ဆိုရင်ဂျာမူနာဝအပြီးနဲ့ဆုံးဖြတ်တာလို့ဟောဒီလိုပြောရမှာပေါ့နော်ဆုံးပါဗျာကျောင်းတော်ကဘာလို့ဖြစ်လို့လဲဆိုတော့လူမှုကိစ္စတွေဆောင်ရွက်နေလဲလူမှုကိစ္စတွေကျောင်းတော်ကရှိရမလားရှိတယ်ဗျာအာဟိုသူကဘယ်လိုလုပ်တာဟိုသူကမကောင်းဘူးဒီသူကမကောင်းဘူးအတိုင်းရှိတယ်ဗျအာဟိုသူကတော့ဒီလိုလုပ်တာဟိုသူကကောင်းနေဒီသူကကောင်းနေတယ်ပေါ့ဗျာနော်ပြောစရာဒါရီယာလူအသီးနဲ့နေကြဗျာနော်မှန်ပါဗျာဥပါရလူတွေတယောက်နဲ့တယောက်တွေ့ကြဆုံးကြတယ်တွေ့ကြဆုံးကြတယ်ဆိုလို့ရှိရင်အဲပြောကြဆိုကြတာတွေလည်းရှိပြီးတော့ပြောကြပါတာတွေလည်းရှိပြီးရထင်ကြတာတွေလည်းရှိကိုယ်လိုမကြရဲ့လိုမကြရဲ့လို့ဟုတ်တော့တကယ်ငငယ်တော့ဆီကပဲတော့ပြန်ကြပါဘူးနည်းနည်းလူကြီးနည်းနည်းလဲလဲလာလေတော့ပြန်ကြလာလေသူပြောကြလို့ပေါ့နော်အဲ့ဒီဘာသီးတွေနဲ့တော့ပြန်လို့လူသီးဟုတ်တော့ပြောစရောလူအုပ်စုအသီးတွေနဲ့ပေါ့ဗျာဟုတ်သူဒီကဘယ်လိုပြီးတာလို့ဆိုလို့ရှိရင်တော့သူကြိုက်တာမဟုတ်တယ်။သူမကြိုက်တာဘယ်ဟာဖြစ်တယ်လဲ။ဟောအဲ့လိုသူကြိုက်တာတွေသူမကြိုက်တာတွေနဲ့ပေါ့။အဲသူကနေပြီးတော့ ठी ပြီးလိုက်တော့အဲ့ဒီအ ठी တွေကလူတွေတည်းကနေပြီးတော့ ठी လူ ठी လို့ပြောတော့မှာပေါ့နော်။အဲ့ဒါတွေလည်းမှားတယ်။ဒီလိုဆိုတော့ကာမဒုက္ခတွေကသူပြောတာလို့ဒီလိုဘာသာတရားမှာရှိနေတဲ့အစွဲရောက်တဲ့တရားနှစ်ပါးတွေကပထမတရားပေါ့နော်။ကြောရောက်တဲ့တရားဆိုတာတော့တကယ်လူမှာတုံးနဲ့တူသက်ဆိုင်ရေးပြလဲဖို့ရလူတယောက်နဲ့တယောက်တုံးနဲ့တူချိတ်ခက်ပြီးဒီရမဟုတ်ပဲအစွန်းရောက်နေတဲ့အတွက်သူအစွန်းရောက်ပြောတာတော့အဲ့ဒီကြားဘူးတာတို့
အဲ့ရအတွေ့အကြုံရဆိုသိရတယ်ဗျာနော်အဲဂျာဝနာဝတိဆိုတာအတွေ့အကြုံရတယ်အဲ့ဒီအတွေ့အကြုံရသိရတယ်ဒီကအဂျာဝနာဝတိဆိုတော့ဒီဂျာဝနာဝတိကကိုယ်သိမဟုတ်ဘူးဟုတ်တော့အဲ့ဒီအတိနဲ့သုံးဖြတ်မယ်ဆိုရင်ရတဲ့ရတဲ့အဲ့ဒီအစိုးရောက်တဲ့ဟာမစွတ်မေးဘူးဆိုရင်အစိုးရောက်တဲ့အတိနဲ့ပဲသုံးဖြတ်ပါပဲဘုရားလူဝေကျလို့ရဲ့ဖျားဖြစ်တဲ့ပြည့်ရထားသူကပြောစီတော့နန်းတော်မှာမွေးနန်းတော်မှာကြီးပေါ့နော်အမွေးကတော့တော်တယ်မွေးတော်မှာကြီးနန်းတော်မှာမွေးလို့ပြောတော့ဟုတ်နော်ဟုတ်နော်သူကတော့သူကမင်းသားလေးဖြစ်ပြီးတော့တကယ်ကိုဒါအဲဘင်းလုပ်ငန်းမင်းသားဝန်ကိုတော့မှာသူသူအသက်16နှစ်ဆိုချမ်းဆောင်ပြီးပြောပါရနော်ဟုတ်လို့ဆိုတော့သူ16နှစ်မှာသူ8ချောင်းပြုပြီးတော့သာသူအရှိမသားဖြစ်နေရတာပဲလေ။အဲလိုဆိုတဲ့အခါကျတော့သူခံစားမှုတဲ့ဟာတွေဟုတ်တော့အဲသူအမလိုလားတဲ့ဟာတွေသူလိုလားတဲ့ဟာတွေဒါတွေကနေပြီးနောက်ဆုံးဖြတ်ချက်တွေကိုအကုန်လုံးပတ်ဖို့ပြင်ပါဗျာနော်။အပတ်ဖို့ပြင်နေတော့ဒါတွေကတော့မဟုတ်ဘူးလို့သူပြောပါတော့နော်။အဲအဲ့ဒါကိုအဲ့လိုကြောင့်မလို့အဲ့ဒါမဟုတ်ဘဲနဲ့များအဲ့ဒီဆုံးဖြတ်ချက်နဲ့များလောကကိုမြင်သွားပြီဆိုရင်အဲဒီလောကမြင်တာတော့သွန်ရောက်တဲ့အမြင်လို့သူပြောတာတော့ဒါဟုတ်ကျိုးလဲစိတ်ပြောင်းအောင်ကတော့ပြည်ပြည်သားသားတက်တဲ့ဖြစ်အောင်တော့မပြောနိုင်ဘူးဗျာဒါပေမဲ့ကျိုးသားပြီးတော့စဉ်းစားကြည့်ကြပါလို့သူပြောတယ်နော်ကိုကျင်လေခဲ့ဘူးတဲ့ဖြစ်ရမျိုးအမျိုးမျိုးတွေရှိတာပေါ့နော်အဲဒီအမျိုးမျိုးတွေတဲကတခုခုနဲ့တော့ပြားရတာပဲအဲအဲ့လိုတုံ့ပြန်လိုက်တာဟာတကယ်ကြတော့ပါလေလို့ဆိုရှင်ဒါဆိုရောက်တဲ့တုံ့ပြန်ချက်ပဲเนาะမှန်ပါဗျာအဲနောက်တစ်မျိုးကတော့ဒါလေသူကသဘာဝတရားတွေကိုအားထုတ်ပြီးလေဒါလည်းကတော့တရားမရနိုင်ဘူးဟာလူမှုတွေနောက်လိုက်ပြီးတော့လုပ်နေရတာဟာတော့ဖြစ်ကိုယ်အလိုတွေနောက်လိုက်ပြီးလုပ်နေရတာဟာတော့ဖြစ်ဒါအမှန်မဟုတ်ဘူးပေါ့เนาะအဲ့လိုဆိုတော့ဒီအလိုတွေပဲနဲ့ဟာတော့ဖြစ်သဘာဝတရားတွေကိုပဲလေ့လာပါပဲဆိုတော့သဘာဝတရားတွေလေ့လာသောတရားတွေလေ့လာရင်းလေ့လာရင်းကဒီမှာသဘောတရားလည်းပဲဘယ်လိုမှဒီအမှန်ကသိနိုင်ဖို့ဘိုက်ဒီကိုမရောက်ဘူး။ဘယ်လိုလို့ဆိုတာကအမှန်ကန်ဆိုတဲ့ဟာကဘယ်လိုထားမယ်လို့ဒီသဘောတရားပဲအမှန်ကန်ဖြစ်လိမ့်မယ်လို့လို့ထားတာပေါ့နော်။သာမန်လူမှုပါတော့လုံနေကြခဲ့နေကြပြောနေကြဆိုနေကြမဟုတ်ပဲဒါလူမှုလို့သူပြောတာပေါ့လား။ဟုတ်ပါဘူး။အဲ့လိုဆိုတော့လေအဲဒီမှန်နေလို့ပတ်တာပဲလေ။မဲဒါရီရောအမှန်ပဲ။အဲဟိုသဘောတရားလို့ကြည့်လိုက်တော့အဲ့ဒါ။သူ့ရဲ့သူ့ခံစားချက်ဒီမျိုးမျိုးအနေအထားရသူကနေပြန်လဲတုတ်ပြန်တာဟာမှန်ဘူးဆိုပြီးတော့သဘောတရားတော့ပြောပြီ။ဟောသဘောတရားလို့လိုက်ပြီးတော့တခါလဲလုပ်ပြီးလို့ဆိုတဲ့အခါကျတော့အဲသဘောတရားနဲ့တုတ်ပြန်တာကြားတဲ့အခါကျတော့အမှန်လူမှုတွေလည်းမကြည့်ဘူးပြောစရာသူကဟိုလူကယောက်ျားလည်းမဟုတ်ဘူးမိန်းမလည်းမဟုတ်ဘူးလူလည်းမဟုတ်ဘူးသူလည်းမဟုတ်ဘူးနားလည်းမဟုတ်ဘူးသူဘာမှမဟုတ်ပါဘူးသူကတက်နေပါပေါ့ရှင်ဒါကြတော့သူကပရမတ်တွေပါနဲ့အဲလိုမျိုးလူမြင်လိုက်တဲ့အခါကျတော့သူ့တုံ့ပြန်တာကျတော့လည်းပဲခတ်တုံ့တုံ့တယ်ဖြစ်သွားပြန်ရောဟုတ်တော့အဲလိုဆိုတော့လေအဲ့ဒီတုံ့ပြန်ခြင်းဟာလည်းပဲသာလူမဆောင်တိုက်တဲ့တုံ့ပြန်ချက်ပဲကတော့လူမဆောင်တိုက်တဲ့တုံ့ပြန်ချက်ဖြစ်တဲ့အတွက်လူမဆောင်တိုက်တာကိုမတရားဘူးလို့ပြောရတာတရားဆိုတာကလူဆောင်ရဲ့ဆောင်ယူတိုက်တဲ့အရာကိုတရားလို့ပြောရတာဆိုတော့ဒီတရားတော့ခက်ခဲရောလို့ပြောရပါဗျာနော်တင်ပါဗျာအဲခက်ခဲရောလို့ပြောရမှာဆိုတော့ဒီတရားဖြစ်ဘူးမှမတွေ့ကြဘူးလို့ကိုပြောရပါပဲဗျာဟုတ်တော့ဒါကြုံလည်းပြောတယ်သောသောတို့ခင်ဗျာသောသောရည်ရည်ရခင်ဗျာတရားတော့ဒီလောကလုံးသူအမ်းတည်ကြလို့ဟုတ်နော်ဟုတ်ပါဘူးတကယ်တော့အဲ့လိုတရားမသိဘဲနဲ့လောကထဲမှာကျင်လေနေရတော့အသက်ကကျော်သေးတာဘောတရားနဲ့ဘူးမရှိသာဘူးလို့သူပြောတာနော်ဟုတ်ပါဘူးတကယ်လို့ခင်ဗျာအသက်ကတစ်ထောင်လို့တစ်ထောင်လို့ခင်ရှိရင်တော့လောကကြီးမှာတော့ကျွန်တော်ကိုယ်အခက်အခဲဖြစ်မှာလို့ပြောပါပဲခင်ဗျာနော်အဲတရားတော့တော့အမှုတရားအဲ့ဒီလူအသက်သာတရားမနေရတာလေအခုကတော့တရားမကတွေ့ရတယ်လို့သူပြောကြတယ်နော်ဟုတ်ပါဘူးခင်ဗျာတကယ်တော့ဒါပြောလို့ရှိရင်တော့အသက်ရှင်လေးအမှုများလေများလာပါလေကတော့
အဲလိုဆိုတဲ့အခါကျအတန်းနဲ့လည်းတူတော့တော်သေးတယ်ပြောကြပါလို့ဒီလိမ့်နာတော့လည်းတူသေးသွားတာပေါ့နော်သူဘလောက်ပဲအဲမကောင်းတာကြီးလုပ်နေပြီဒီလိမ့်နာသေးအဲသူဘလောက်ကောင်းတာကြီးလုပ်နေနေဒီလိမ့်နာသေးဆိုတော့ကျွန်တော်တက်မှမရှိတာဆိုတော့သိပြောကြရလို့ရှိနေပြီအလုံးမိုက်မဲတဲ့သူရယ်ပဲဒီလိမ့်နာတော့သေးတာပဲတော့အလုံးလိမ့်မာရေးချပါတယ်ဆိုတဲ့လူလည်းပဲဒီလိမ့်နာတော့သေးတာပဲလေဒီလိုလူသက်သာသိပါရှိတာပါမဟုတ်တာဆိုလဲအဲလူသမိုင်းကြီးတခြားလုံးမှာသိပြောကြရင်လို့မဟုတ်ဘူးလို့ပြောကြတော့ပေါ့နော်အဲ့လိုဖြစ်တာပေါ့သိမိုက်ပဲနေလို့မရဘူးပေါ့ညာနော်အဲ့လိုပဲသူသက်သာရှိတဲ့အတွက်နေပဲသူမိုက်ပဲနိုင်မှာပေါ့နော်အဲ့လိုမျိုးလို့ဖြစ်နေအတွက်လူသက်သာတူတော့ပြောသေးတယ်လို့ပြောမှာပေါ့တကယ်တော့တရားတော့မသိဘူးတရားမသိတော့လူသက်သာတူတဲ့အတွက်ဘုရားပုံမသိတာလားလို့တောင်းလဲပြောလဲခင်ဗျားတော့ထင်နေပြတော့ပါဘုရားဟောလူဟာတက်ကလည်းသိရှိတာမဟုတ်တော့ဇာဇာကြီးကလည်းလိလာခွင့်မရဘူးကြာဇာကြီးကလိလာခွင့်မရတော့လူဟာဘာဆောင်ရမှာတော့မသိဘူးထင်နေပေါ့ပါဘုရားတကယ်လို့ဇာကြီးသိရရင်တော့အဲဇာကြီးသိပါဗျာသိပါမလားလို့တောင်းပြည့်စုံတယ်ထင်ခဲ့တယ်ပေါ့နော်ပါဘုရားတကယ်တမ်းကတော့အကြိုက်ကြီးဘိုးတော်ဆိုတာပုံရှိတယ်တက်ရှိရောရတော့အဲလို့ဆိုတော့လူဆောင်ရမယ့်အရာကိုမသိကြတာကတော့ဒီလောကလုံးမသိတာဗျာဟုတ်ပါဘူးဒါကျုပ်ကပြောတယ်ခေါ်လားဘာဆိုညာလောကဗျာလို့ဆုံးညာလောကဆိုတော့သုံးညာဘာလို့သုံးညာလို့ခုနလည်းပြောရတာတော့ဆိုရတဲ့ကျတော့တကယ်တော့သုံးညာဆိုတာအရှိန်ဖြစ်လို့ခင်လို့အကျိုးများလို့ဗျာတော့ဆရာမအချင်းချင်းဖြစ်တဲ့သုံးရစရာ0ပဲဗျာတော့ဆရာပါအဲ0ဆိုတာဝါလုံးပဲဘာမှရှိတာမဟုတ်တာပေါ့လားဆရာပါဘာရှိတာမဟုတ်တာဆိုတော့အချင်းချင်းဆိုတဲ့စကားနဲ့လည်းပဲညီရတာပါတော့အချင်းချင်းဆိုတာဘာနေပဲဖြစ်ဘူးလို့ပြောဆိုတာပေါ့တော့ဆရာပါအဲ့လိုပဲဒါအချင်းချင်းလောကကြီးလို့ဘာလို့အချင်းချင်းလောကကြီးလို့ပြောရတာလဲဆိုတော့ဘယ်သူမှဆောင်းလိုက်တာ၄ဆောင်းကိုယ်ဆောင်ကျင်တာဆောင်းတာလေတပါဗျာအဲကိုဆောင်ကျင်တာဆောင်းတာဆိုတာကိုကဘာဆောင်းကျင်တာလို့ဟုတ်ကိုကဘာမဆောင်းကျင်တာလို့ဒီလိုလိုရတဲ့ခါကျကိုအလေးထားရှိတဲ့ဟာဆောင်းကျင်တာပဲတပါဗျာဟုတ်ဟုတ်တော့မလားနော်ကိုဘုရားဝါသာကိုယ်ခွေဘုရားဝါသာဆောင်းကျင်တယ်အဲမွတ်စလင်ဘာသာကိုကိုယ်ခွေခဲ့ရင်တော့လည်းပဲမွတ်စလင်ဘာသာဆောင်းကျင်တာဖြစ်ပါနော်တပါဗျာဒီဆောင်းကျင်တာဆောင်းတာပဲနော်ဆိုလိုတာတော့ဒါပါလဲဆိုတော့သူကြားရောက်ခဲ့တဲ့ဟာအဲအဲအနုဗိကပေါ့နော်ဟောအဲ့ဒါဆောင်းတာပဲနော်အဲအဲ့လိုဆိုတဲ့အခါကျဩဒါဘယ်လိုမျိုးလို့လို့လူထရာလည်းပဲဒုက္ခရှိတာတော့လုံးချင်ရမှာပဲဒုက္ခရှိတာလုံးချင်ရမှာပဲဆိုတော့ဒုက္ခရှိတာတော့လိုက်လုတာကဓမ္မသုခဗိကပြောကအစောတစ်ခုဖြစ်တယ်လို့ဟောဘုရားဘုရားဖြစ်တဲ့အခါကျဩအဲ့ဒီပါဆိုဟောပြောတဲ့တရားမှာအစဆုံးပြောတဲ့စကားလုံးပါကိုထည့်ပြောလိုက်တာဗျာနော်ဆွေးရောက်တဲ့တရားပဲဆွေးရောက်တယ်ပေါ့ဗျာနော်အဲဘာလို့ဘာဆွေးရောက်တာလဲလို့မေးရင်သူငြိမ်းချဖို့အတွက်ဆွေးရောက်တာကိုပြောတာနော်ဒီလူဟာအဲ့ဒီတိုင်းတာလုံးနေတော့သူလုံးကရှိတာတိုင်းတာလုံးနေတော့အဲသူငြိမ်းချနိုင်ဘူးပေါ့ဒါဆွေးရောက်ပါပဲဆွေးရောက်တာပဲပေါ့နော်အဲအဲ့လိုအစိုးရနဲ့ဟာကြီးကိုညှဉ်းဆန်နိုင်လို့ရလို့ရတယ်ဆိုပြီးကလားနေရှင်ကြီးအရမ်းသတ်မှတ်ကြတာပေါ့နော်သတ်မှတ်တဲ့အခါကျတော့သွေးရောက်တဲ့ဟာကလုံးမြောက်ခွေရအောင်ဘယ်လိုလုပ်မလဲလို့ရှင်တော့ကဲအဲကိုရယူထားတဲ့အိမ်တော်စုမိသားစုလေးတွေကိုပြစ်ပေါ်ပြန်တော့ဖေးလေးမျိုးတွေလည်းပြစ်တခါတော့တယ်ထွက်ပေါ်ပြန်တော့တော့တယ်ထွက်တော့တော့တယ်လည်းသိပေါင်းရောက်နေတယ်လို့တော့ဟုတ်ပဲမဟုတ်ဘူးဒီကစားသူကိုနေတာပေါ့နော်တဘာဝတရားပဲသူလေးလာနေတယ်အဲတဘာဝတရားကိုပဲလေးလာနေတယ်ခင်ဗျအဲဒီတဘာဝတရားကပေါ့ဒါပြည့်တကယ်သူဆောင်ယူတရားကိုတွေ့ရလားသူပြက်တွေ့ပြလို့လားပေါ့နော်တဘာဝတရားလည်းပဲသူဆောင်ယူရမပြဘူးဟုတ်တော့ခက်တာလို့ပြောရတယ်နော်သူဆောင်ယူတရားဆိုတာကအဲဘာနဲ့သတ်ဆိုင်ရမယ်ကိုအတိပြနော်အဲ့တော့ကျုပ်ကလည်းမနေနေတော့ဆက်တိုင်းကတော့ချင်းပြီးလို့အောင်းလိုက်တယ်အဲ့ဒီတော့အဲကျုပ်တူတယောက်ကျုပ်ကလာလာတွေ့တယ်ပေါ့နော်အဲသူလည်းမန်းလေးရောက်လို့မလို့တွေ့ရတော့တွေ့တယ်ပေါ့နော်အဲစကားကြည့်ပြောကြရင်းနဲ့
တရားတွေကတဲ့ဒီသူတက်မတတ်ရဘူးဆိုတဲ့တရားတွေသူတော့မခိုးရဘူးလို့ဆိုတဲ့တရားတွေပေါ့နော်ဒီတရားတွေကလူတွေသတ်မှတ်ထားတာမဟုတ်ဘူးလားဟုတ်တူတူပြောတယ်အလူတွေသတ်မှတ်ထားတော့တရားမခိုးရတော့ဘူးလားပါလို့ဆိုတာအိုးလူတွေလောက်ထားတာပဲဗာတရားရမှာလို့ဟုတ်တယ်ဒီလိုပြောတယ်နော်အဲ့လိုမျိုးလို့ဆိုတော့ဘာလို့စီတရားမှာဘယ်လိုလုပ်ကြရမှာလို့ပြောလို့ဆိုရတဲ့ကတကယ်ကိုသမန်ကိုတရားနေရပဲ။ဟောသူကဒီလိုပြောတာပေါ့ဗျာနော်။သမန်တော့သူလည်းပဲဘယ်ကနေကြားပြီးဘယ်လိုတွေးခေါ်ရင်းနဲ့ပြီးတော့ဘယ်လိုဖြစ်မှာမသိပါဘူးဗျာ။တကယ်တော့သူကလည်းမှာပဲဗျာ။အဲခြေရန်တော့ရောက်ပြီးနေပြီပေါ့ဗျာ။ဒါတော့ GTA တောင်းစားတက်ပြီလားလို့ဖြစ်ခဲ့တာဟောင်းမိတယ်ဗျာနော်။အဲ့အဲ့လိုမျိုးလို့သူကပြောတယ်ဗျာ။အဖေကဟုတ်သေးတော့ကွာလို့သူကပြောလို့ပဲပြောရတယ်ပေါ့ဗျာ။တကယ်တော့အဲတရားကိုဘယ်သူကတတ်မှတ်တာလို့ဘယ်မှာဖြစ်တာလို့တော့ပြောဖို့ရတဲ့အချက်လက်ရှာလို့ကိုမရအောင်ဖြစ်တယ်လို့သူတို့ပြောပါပေါ့နော်။အဲသူကအဲ့လိုပြောတော့အဲ့လိုကတော့ဟုတ်ဘူးကွာလို့တော့ဘယ်လူတွေတို့နဲ့ပြောတာတော့ဖြစ်မယ်။ချက်ကိုညာပါပေါ့လို့ဒီလိုထားရည်ရဖြစ်နေမှာပေါ့လို့အဲ့လိုမျိုးလို့တာသာမတ်တာကိုဘယ်လို့ဆောက်ဖို့ဆိုရင်ပေါ့နော်အဲဒါစင်တော့လူတွေကလုထားတဲ့ဟာပဲလို့ဆိုရဲဟာပဲလို့ပဲသူကပြောသွားတယ်ဗျာအဲသူကတရားဖြောက်လိုက်တာပေါ့နော်မှန်ပါဗျာအဲတရားဖြောက်လိုက်တာလည်းပဲအဲမင်းကမဖြောက်ဖြစ်ဘူးဆိုတော့လည်းဘယ်လိုမပြောတတ်ခင်မှန်ပါဗျာအဲလိုပဲဒါဖြစ်တယ်လို့ပြောကြလို့အဲ့ဒါကိုအဲ့လိုမျိုးလိုကီးသန္တန်ကြီးတွေးမိသွားတယ်သန္တန်ကြီးမြင်မိသွားတယ်အဲ့ဒီကိုတွေးတာမြင်ထားတာအတိုင်းပဲလှုပ်ဆောင်တဲ့အနေအထားကြီးရောက်သွားတယ်သဘောတရားကိုလက်တွေ့လှုပ်တဲ့အခြေအစီရောက်သွားတယ်ဆိုတော့ဟောကြည့်အရာဘယ်စီလှုပ်တော့မှာပဲနော်ဘယ်ဘက်စီရောက်အောင်လုပ်ရတော့မှာပဲမှန်ပါဗျာဘလို့ဆိုတော့သဘောတရားအစီအမှန်ဟာပဲဟာလေမှန်သဘောတရားအစီအမှန်ဟာနေပြီးတော့တကယ်ပြတဲ့ခါကျမှတရားဟောအောင်မယ်ဆိုတာမျိုးလိုက်တော့မှာမဟုတ်လားဗျာအဲ့လိုကြီးလို့ဆိုရင်တော့ပရမတ်ရှိရောက်ပါပဲမှန်ပါဗျာအဲ့လိုမျိုးလို့ရောက်ပြီလို့ဆိုတဲ့ခါကျတော့အဲ့ဒါလည်းပါတော့လို့မြင်လို့ရှိရင်တို့ဗျာအဆဆုံးသူတရားဟောတဲ့ခါမှာတရားဟောတဲ့ခါလေးအကုန်လုံးရဲ့အဆကိုဒါဒီမဆက်ကြတရားအဆတယ်လို့သူပြောတာပေါ့နော်ဒါကအဲ့ဒီတရားထဲမှာတောင်းပါလေပဲအဆဆုံးသူကလို့ကိုယ်မေးပြခွေအတာဆိုလို့ပြောတယ်အဲရန်လူကြီးအစိုးရကခုရှိတယ်ဟောဒီလိုမျိုးဆိုအဲ့ဒီစကားလို့သာပြောတာဗျာမှန်ပါဗျာအဲ့ဒီစကားလို့သာပြောပြီးတော့အဲ့ဒီစကားလို့ကိုအဲတရားလို့ရှင်နေသူကတော့ရှောင်းရပါဗျာလို့ဟောအဲ့ဒီမျိုးလို့ပြောတာပေါ့ဗျာရှောင်းပါဗျာလို့ပြောတဲ့အခါကျတော့ဒီကုသသဘောတရားလည်းရှောင်းတယ်တကယ်ကိုကြားဘူးဒီဟုထားတဲ့ဖတ်သားမှုတွေဟာတွေလည်းပဲရှောင်နေလို့ဆိုရဲဆရာတော့ဒီလိုဆိုရင်ဘာနဲ့တရားကိုဘာနဲ့သတ်ပါအောင်လို့ပြောချင်တရားကြီးပေါ့နော်အဲ့ဒါကသူကနောက်ပိုင်းကျတော့နောက်ပိုင်းဆိုတာသိနောက်ပိုင်းမဟုတ်ဘူးအဲ့ဒီစကားတွေကသေယုတ်ကလေးနဲ့ပေါ်လိုက်တယ်ဘာသာအစိုးဆိုတာဘာတွေဘာတွေပြောတာလို့စကားလုံးလေးနဲ့နေပါပဲနောက်ဒီသာဒုတိယအစိုးရောက်တယ်လို့ဆိုရဲနောက်ခုမြောက်အစိုးရောက်တဲ့ဟာဆိုတာဘာတွေဘာတွေဖြစ်တယ်လို့ပြီးလဲမပြီးတော့ခုသူဒီတော့မသိချဘူးလို့ပြောပါပါဗျာအဲသူအစိုးရောက်တဲ့ဟာတပါရှိတယ်လို့သာသိပြီးတော့ဒီအစိုးရောက်တဲ့ဟာတပါကိုတပါလိုက်တပါကိုတပါတပါလိုက်ကိုပြီးတော့ကိုမကောက်နိုင်ရပါဘူးလို့သူပြောပါတယ်နော်ဒီတည်းလဲသိကြသွားပြီဆိုတော့လည်းမကောက်နိုင်တာလို့လည်းပြောလို့ရပါပါနော်တကယ်ကြတော့သူအဲ့ဒီလိုအစိုးရောက်တယ်လို့ပြောတာနဲ့အစိုးရောက်တယ်ဆိုတာဘယ်လိုဟာပြောတာလို့ဆိုတဲ့စကားလုံးဒီဝကြတော့ကြာလောက်ရှိသေးတယ်ပြောပြီးသွားပြီဆိုရင်သုံးလဝကြလောက်ရှိတဲ့ခါကျတော့ဟောဘာပြောလို့ဆိုတော့အေဒီခောဥဘောအတေအတုပါကမအဲ့ဒီအစောရောက်နေတဲ့အရာတစ်ခုလမ်းတစ်ခုမကတ်ရောက်တော့တဲ့ခါကျမှအဲ့ဒီလမ်းဒီဘဝမတက်တော့ဘူးလို့ဆိုတဲ့ခါကျမှဟောဘာပြောလို့ဆိုတော့ဝိသိမဝတိဝတာတစ္ဆာကတိနာအပိတာဘုရားအာသာဝိသိမဆိုတဲ့တရားကိုအရောက်လာတယ်ဘုရားပြောတာသို့ဆိုတော့အဲ့ဒီဝကြအတိဆိုလို့ရှိရင်သူအစာဆုံးခေါ်တဲ့စကားရဲ့သကလုံးအနေနဲ့ဆိုတော့အဲ3-5လုံးဝင်ရှိဦးမယ်ဗျာ
လုံးသူတရားဟောတဲ့စကားရဲ့၃၅လုံးတော့ပဲရှိဦးမယ်။အဲသူတရားကိုသူပြောသွားပြီ။မှန်ပါဗျာ။အဲသူပြောသွားတဲ့တရားကိုသူကမဖယ်နိုင်။သူပြောသွားတဲ့တရားဟာတကယ်ကိုလူလောကမှာအကျိုးရှိအောင်တွေ့ရမှာတော့သူကဘာပြောဆိုအဲ့ဒီတရားလို့လို့ရှိရင်အိတ်ချမယ်။အော်လူတယောက်နဲ့တယောက်ဟာဘယ်လိုမှဝိရောဓိမဖြစ်ဘူးဘယ်ဒီပထမဖြစ်ဘူးရေးချမယ်ဟောဒီလိုဆိုရရနော်ပြည်ကြီးတော့ဟာအဲ့ဒီရေးချမ်းတာကိုဖြစ်စေတဲ့အရာကတရားပဲပေါ့ရေးချမ်းတာဖြစ်စေတဲ့အရာလူတယောက်နဲ့တယောက်တကယ်တော့ဝိညာဉ်ချမ်းမှုဆိုတာဘယ်လိုပြောမလဲအဲဘာမှမရှိတာဝိညာဉ်ချမ်းမှုလို့ပြောရှင်နေတယ်ဆိုတာလည်းပြောတော့တာဟုတ်ရနော်တကယ်တော့ဘာမှမရှိတာဝိညာဉ်ချမ်းတာလည်းမဟုတ်ဘူးအဘိဓမ္မာရဲ့ဉာဏ်တွေ၊ပညာတွေ၊အာဏာတွေမျိုးမျိုးတခါတဲ့အများပြားဆုံးပေါ်ရှိနေတာဟာတရားလားဆိုတော့ဒါလည်းတရားမဟုတ်ဘူးလား။တကယ်တော့အဲ့ဒါလည်းပဲကဲတော့တာမဟုတ်ဘူး။အဲလူတို့နဲ့သူကဘိဓမ္မာရှိရှိမရှိရှိ၊ရုပ်စပညာရှိရှိမရှိရှိ၊အာဏာဆိုတဲ့အုပ်ချုပ်မှုအပိုင်းတွေရှိရှိမရှိရှိ၊တယောက်တစ်ယောက်ကပြန်အတော့ကိုပြေးလဲပြီးငြိမ်းချမိနေတယ်ဆိုရင်လူဖြစ်ကြတော့အဲ့ဒီတဲ့ကောင်းတာမရှိဘူးမို့လားဟောလူရဲ့လူဖြစ်လာပြီးတော့လူဟာမသိခင်အတွင်းထဲပဲနေကြမှာဖြစ်မယ်ဒီမသိခင်အတွင်းထဲနေတာအတွင်းထဲမှာပဲသူဒီကစားတွေသိညာနေတယ်ဆိုရင်ကောင်းပါမလားဗျာကောင်းပါဗျာကောင်းဦးဦးမင်းကြီးနော်ဟာအများကြီးဦးမင်းကြီးဆိုတော့ဒိုးရပါတော့ပြန်လာတယ်နော်ဟာဘောင်းလူလို့ဆိုတော့ကိုယ်ကလည်းပဲတခါတည်းပြောစင်တော့ဖြေဖို့သားပဲဗျာတော့ဟုတ်လားရရှိမလာရလည်းပဲလို့ဒီတော့ခမလိုက်တယ်သူပြောပါလားတော့ဟုတ်လားအေးလာပြောတော့ခဏကဘောလားဘောလို့စဉ်းစားတယ်မိုင်းနဲ့ကြည့်ပြီးပြောတာဟုတ်ပါဘောလို့ဥတော်ကြီးကကြည့်ပါလားဗျာတော့ဒီမွန်နေရလာတိုက်တယ်ဗျာဟုတ်တော့အဲကျုပ်တို့ရင်းဝါနေပြီးတော့ဤဖြစ်တဲ့ဆဲမပြေနိုင်ငံတော်ကြီးကြသွားပြီမွန်နေရကြည့်လို့သွားပြီကဲဝန်နေကြီးဆိုတော့ဖြူကနေပြီးသွားတဲ့ခုကနေတကယ်ကြတော့သူ့နန်းတော်လည်းရှိတာမဟုတ်ဘူးဗျာတော့ဘာမှမြူရိုးတွေပါလည်းရှိတာမဟုတ်ဘူးတော့အဲဘာလို့တို့ဆိုတော့သူတခါရဲ့ဌာမေနေလက်ဟုတ်တော့အဲ့ဒီဌာမေနေနားလုံးတွေကိုတခါလဲမြူရိုးလို့တော့ခါဗျာကိုယ်စီစီညောင်းလိုက်တာပေါ့ဗျာအဲအဲ့ဒါဆိုတော့လည်းဘယ်လိုလုပ်ဓာတ်နဲ့ခိုးလို့ရပါမလို့တော့ဘယ်လိုလုပ်ဓာတ်နဲ့ခိုးလို့လည်းရပါမလို့ဘယ်လိုလုပ်များနေပြီလို့လည်းရပါမလို့တော့ကြည့်တာလည်းနဲ့ဆိုတာဒါရယ်လားရယ်လည်းနဲ့ဘာလို့မလဲလေးရယ်တီးတဲ့ဘိုးရှိတာပါမဟုတ်တာတော့တဏ္ဍာလည်းမရှိဘိုးလည်းမရှိဟုတ်လားအဲ့ဒါဆိုတော့ဟောသူတို့တိုက်လို့မရဘူးဗျာတော့အဲတိုက်လို့မရတကယ်ကျတော့ဒါတော့အမျိုးမျိုးချောင်းပြီးတိုက်မှာပေါ့ဗျာတော့ချောင်းတိုက်လည်းဒါလည်းကိုယ်ကလည်းသူ့တဲ့ကိုခံနေရှိတဲ့လူဖြစ်နေတယ်တိုက်လို့မရဘူးဟုတ်တော့အဲဦးအောင်ကြီးကလည်းသိဒါကြီးတော့တော်တာမဟုတ်ဘူးလို့ပြောတယ်ဗျာတော့သူ့ရဲ့ဓာရီတော်ရလူရှိတယ်ရှိမယ်အဲ့လိုကနှလုံးရင်ညံ့နေတယ်ဗျာနှလုံးရင်ညံ့နေဆိုတာသူ့ရဲ့ဒီအစီအစဉ်အကြစီပေါ့ဗျာအဲလိုရဲ့လက်ရည်ကတော့သူကတာတယ်လက်ရည်ကတာပြီမလို့လည်းပဲနှလုံးရည်ကသူကညံ့နေလို့ဆိုတယ်ဗျာအဲနှလုံးရည်ညံ့နေသူကလက်ရည်ညံ့နေသူကိုဒါတော့ပြလိုက်တာဗျာနော်အဲဒီခါကျုပ်ပြလိုက်တာဗျာနော်အဲ့တော့ဟောင်းစီရမူဖြစ်သွားတာပေါ့နော်အမူဖြစ်သွားတယ်အဲသူနိုင်သွားပြီရေဘူဘလောဘအဲဝန်ရတဲ့လူများတော့ရေဘူရဲ့အရှိမတဲ့ခုချုပ်ကြောက်တော့ပဲလို့ပေါ့ဗျာအဲ့ဒီပဲဒီခါလဲရှင်ကြီးဝိုင်းကြီးနဲ့အာလာကြတာပေါ့နော်ဒီကနေ့တိုက်တာပဲရှင်ကြီးဝိုင်းကြီးလည်းနော်အဲဝန်ရဆိုတော့အောက်ပြပါဒီကြောင်းနေဟိုအများကြီးရှိတာဆိုတော့ဒီဘက်လေးတကယ်ပိုးပြီးကြောင်းကျင်မှာပေါ့နော်ကျုပ်တို့ကပြည်ကလေးလောက်ရှိတာဆိုတဲ့အခါကျတော့ကျုံးပါပါဗျာတော့တကယ်လည်းကတော့မိုက်မှန်နိုင်ပါဗျာနော်မိုက်တွေဆိုတာပါလဲလို့ဆိုတော့ဓာတ်နဲ့တက်ခုံဟိုတစ်ခါကလည်းပဲသူ့လက်ထဲဓာတ်နဲ့ရှိနေတာပဲဗျာတော့ကိုယ်လည်းခုတ်လိုက်နေတာပဲသိသိမှားတာဆိုတော့သွားခုတ်တဲ့အခါကျတော့ကဲတကယ်တော့ကိုယ်ကတော့အားကောင်းတယ်ခင်ဗျာကိုယ်နိုင်ရတာပေါ့နော်ဒါဒါလေးတလက်နဲ့နိုင်တာတော့မဟုတ်ဘူးပေါ့နော်လက်ပေါင်းများစွာဖြူသားတွေလည်းလုပ်တာပေါ့နော်အဲ့ဒါနဲ့ရွှေဘူမင်းတရားဆိုတော့ဒီခါနဲ့မင်းလုပ်တော့အားရတော့
ဝဲလို့တော့ဟေဝနေပြီးတော့ဒါလေးထိုင်ပြီးတော့ပဲဖြေဖို့မင်းတရားဆိုပြီးတော့သုသာနေပါလားသူနေယူပြသွားတရားဝင်မိရတဲ့ခါလည်းဆုံးချင်းဟုတ်တော့ဉာဏ်ဉာဏ်ကြီးရောက်ပါဗျာအဲဉာဏ်ဉာဏ်လေးခါလည်းဘုံနေရတော့ခုကနာပေါ့နော်အဲအဲ့ဒီတဲ့ခါလည်းတိုက်တာတော့ခုတ်ဘူးကြီးရောက်ပါဗျာတော့၆ကြီးရောက်ဟုတ်တော့နောက်ဆုံးပဲဘယ်ကြီးရောက်သွားလို့ဆိုရင်ပြင်လေဝါကြီးရောက်တာဗျာအခါတိုက်တဲ့ကတကယ်တော့ပြင်လေဝါဆိုလို့အဲ့ဒီမျိုးဝါကျုံးပေါ်တရားဝိဉာဏ်ကြီးပေါ်ခုသင်္ဒရာတို့ဘယ်တော့ကဒီစားပြီးကြလားအဲ့ဒါတွေကဘုံနေရှိခါကတော့အဲ့ဒီဘုံနေကိုတခါတဲ့သူ့ဓာတ်ကြီးလို့လာတယ်ဒါလည်းဟုတ်ဒီမှာကြီးချင်အောင်ထောင်ဗျာတို့ဒီနေရိုက်တာပြောနေတာအဲ့ဒါကဘောနေကိုကြောက်လို့ကိုပြေးလိုက်ရတာဆိုတော့ပြောပါတော့နော်ဒီမျိုးကကျောင်းကဝန်နေရဲ့ဒေတာကြီးပါတော့မှာဟောဘောရှိတော့ဖြစ်ပါလေနော်ဘောရောက်နေမျိုးအာဘောမူကြီးတွေနဲ့ဘောကလေးတွေတော့ပဲတန်ခဲ့တော့မှာဘောဝိပါရေတချို့တလီတော့မစောနဲ့တွေတော့တန်ခဲ့တော့မှာပေါ့နော်တို့ရိုးရစီရှိလို့ရောက်ထွက်နေကြတာဗျာနော်အဲ့ဒါရှိဘူးလားမပိုင်ဘူးလားအဲ့မိုင်ဘယ်လိုလုပ်ရလဲလို့ရပါမလို့တော့အဲဒီမိုင်လို့ပေါ့နော်ဟုတ်တယ်အဲ့ဒီကမိုင်ကလေးကနေပြီးတော့နောက်ပိုင်းလည်းပဲဆက်တော့မိုင်တင်နေတူတယ်ဗျာတကယ်ဟုတ်တော့ဟုတ်တယ်ကျုပ်တို့ငယ်ကလူလူလာရဲ့ထောက်မှတကူဖားလေဝိညာဉ်သားတွေဘာလို့ဒီလိုလူသားတာလဲဆိုတော့အဲအဲ့လိုမျိုးလိုမြို့တယ်တမျိုးနဲ့အနေနဲ့ဟောအသက်ဆုံးဟာပေါ့ဗျာနော်အဲ့တော့သူကတော့တိရစ္ဆာန်မှာဆိုရဲခါကျတော့သိသိရပါတော့သိသိတဲ့ကိစ္စဖိတ်ချောက်လို့သတ်တယ်ဆိုသူကနေပြောဝင်သွားပြန်အဲ့ဒီဝက်လက်ကတဲ့တကယ်ကျတော့အဲစားစရာကလည်းပဲသူမျောဖောက်ပြီးခါလာဆိုတော့လည်းပဲအဲကြီးဒီပါလေရပါလေဒီပါလေတော့ပဲသူဝေါခေါက်နေနေလဲလဲဆက်ရအောင်အဲ့တော့စားစရာလည်းမရှားဘူးပေါ့ဗျာတော့အဲမရှားဘူးလို့ဆိုတဲ့ခါကျတော့ကိုယ်သားကြတဲ့ကိုနေတော့မနာလေးပြန်တယ်ပေါ့နော်အဲ့ဒီခါကျကိုတော့နည်းနည်းလေးမှလာမထိနဲ့လာကြည့်ရင်တော့တွေ့လိုက်ပြီးတွေ့ရပြီပေါ့ညာဟုတ်အဲ့လိုဆိုတော့လည်းသာပိုက်တာပေါ့နော်အဲဟုတ်တယ်ဗျဝက်လက်ကလည်းပဲခါရဲတို့ရေခဏတည်းကျုပ်လမ်းပြတ်သွားတာတော့မှလမ်းပြတ်သွားရင်တို့တို့ပိုက်ပြီးကလာညနေကြတာလေကြည့်နေကြတာလေမြင်ရတယ်ပေါ့ညာတော့အဲတို့ကလည်းပဲတကယ်ကိုကိုကြည့်ရမှာမဟုတ်ဆိုတဲ့ဟာမျိုးလို့ပြောရတော့ဟုတ်ပါဘူး။အဲဟုတ်ကဲ့။အဲ့တော့ဝက်လက်ပိုက်တဲ့သူရှိဘူးလဲပိုက်ပါပါပဲ။ဒါဟုတ်တော့လားနော်။ဒီဝက်ရဲ့မြောက်ဖက်ရှိတဲ့ဘာလဲခင်ဗျားတွေ့ရမျိုးနဲ့လဲပိုက်ပါပါပဲနော်။ဝက်ရမယ်ကိုကြည့်ရတယ်နော်။အဲဟိုတော့ရှိတော့ဆက်ချင်။ကိုရောက်ဖို့ဖြစ်လာတော့ဖြစ်တာယူတာနော်။အဲ့ဘက်အခုတော့ဘာလဲဘက်ကရေတော့ဖလဲလို့အကံကောလို့အကံကောသားရေဆိုရင်တော့သူရုံးနေလို့အောင်းလိုက်တယ်ဒီလားဟိုလေအခုဆိုရင်တော့စိတ်တော်ကြည့်ခါချပြရဆိုတော့ဘာလို့နေရဲရွာတွေကလူရုံးနေလို့ကျုပ်သိရဲ့လူတွေကချပြရတာကြတော့အဲနောက်တစ်ခါဟိုနာဘာလို့ဥစ္စာဆောင်တွေမြို့ဖြစ်နေပါလဲကနီကနီဆိုတာလဲလူအတ္တနာနာနာလူဒီမှာဒီမှာရဲ့လူတွေကအောင်းနေတာဗျာသူကကြောင်နေရှိတယ်ဟိုပြတောင်တန်းလေးတွေရှိသမင်းတောင်တွေတောင်တာဒါလည်းကြောင်နေလေးဖြစ်တာပေါ့ဗျာအဲအဲ့လိုဆိုတော့ဂဏီသားတွေလည်းအားသက်တာတွေနေပါပဲလို့ဆိုတော့အမလေးတွေသူကချတာဗျာနော်အဲဒီတော့ဒီဖြစ်ဆိုတော့ကိုခံနေရတယ်ကိုဖြစ်ရတာနော်ဒါကဒီရက်ထက်နာပါတယ်ဟိုရေဒီကလေးရဲ့ကလေးခိုင်နေရတော့ဖြစ်သွားပြီပေါ့နော်ဂဏီပြောက်ဖက်ကမျိုးနေပေါ့နော်ဝင်းကဲဝင်းကဲဆိုလည်းတော့ယူရတဲ့လူတွေပါတဲ့သူတို့ဆိုပြီးနေတာဗျာနော်အဲယူရတဲ့လူတွေဆိုရင်သူတို့လည်းခတ်ထုတ်တုံးလေးတွေခံနေကြမှာပေါ့နော်သူတို့ပဲသူတို့တော့ချနေကြတာသူတို့လည်းနေရှိတာဖြင့်လုံးစနာလောက်ရှိရတော့လုံးစနာလောက်ရှိတဲ့လူတွေကိုစက်စနာလောက်ရှိတဲ့လူတွေလုံးစနာလောက်ရှိတဲ့လူတွေကစက်စနာရှိတဲ့လူတွေကိုခံနိုင်နေကြတယ်ဆိုတော့ဒါလည်းမမိုက်လို့ဖြစ်ပါမလားတော့အော်လူရတော့ပိုက်ကြတယ်ဟာလို့ဒါပါပြီလို့လေလို့ဆိုရင်တော့ဟာတို့ဒီမခံနိုင်ဘူးတို့ဒီမခံနိုင်ဘူးနဲ့ကြည့်ကြတာဗျာနော်တို့ဒီမခံနိုင်ဘူးဆိုတာပါလေလို့ဆိုလို့ရှိရင်တော့ဒါကာမသုခံလိကသုယောကလာမယ်ဗျာနော်ကာမသုခံလိကသုယောကလာဆိုတော့ကိုယ်နှစ်ကိုယ်ရရှိခဲ့တဲ့ရရှိချက်မျိုးကိုပြပြနေတဲ့အရာဖြစ်တော့ကာမသုခကိုဖြစ်စေတဲ့အရာဖြစ်တယ်ဆိုတော့
ဒါပါဒုက္ခဖြစ်စေတဲ့လမ်းကိုအလိုလိုပါပဲဆိုပြီးလောက်တာလာတော့အလုံးတော်လဲမိုက်ကြတာဗျာဟုတ်လားမမိုက်ဘူးလို့ဆိုလို့ရှိရင်လည်းပဲအဲပြောစင်တော့ရှင်းတာလို့ပဲရေးလောက်ပါနေရလို့ပဲသူပြုတရားပဲသူနေရတာပြောဖြစ်ပါရတော့ဟောအဲ့လိုဖြစ်တဲ့အခါကျတော့ဟာဒီလိုတော့သူခံနိုင်တော့ဘာလို့ဖြစ်လာလဲအဲခြားကြတော့ပါလို့ဒီလိုပြောပါတော့အဲ့တော့တို့ကြလောကထဲမှာတော့လည်းပဲကာမတုခံကနေယောဂမှာလူသွားချက်ရင်နည်းနည်းပုံမှန်လေးဖြင့်နေရစရာရှိရဲ့လို့ဒီလိုပြောပါတော့နော်ဟောအဲ့လိုမျိုးနဲ့ပြန်ချကြတာရတော့အဲ့တော့ကာမတုခံကနေယောဂလာမယ်ဘိုက်ပါတယ်ပေါ့ဒါရီအဲ့ဒီအကြီးကသူတော်ကောင်းဆိုတဲ့သူကဒီလိုမျိုးလို့လောကကြီးမွေပါတယ်သိပြပါတယ်ဆိုပြီးကာလအိယာကိုထုတ်ပြီးတော်တဲ့တယောက်တည်းသွားနေတာမျိုးတော့လုံးပါတော့เนาะအဲတော်တဲ့တယောက်တည်းသွားနေပြီလို့ဆိုရင်တယောက်တည်းနေမှတော့သူ့ဘာတွေ့ကြုံရမှာလဲဘာတွေ့ကြုံမှမရဘူးလို့ဆိုရင်တော့သူ့သဘောတရားတွေပဲကြည့်နေတော့ငါသက်ရှိတော့ဘယ်လိုရှိလားသက်ရှိတာကျိုးသလားဟောဟုတ်တော့သက်ရှိတာကျမ်းသလားသက်ရှိတာသူ့သလားသူ့သက်ရှိတာသိကြမယ်သိနေမယ်အဲတော့ဘာမှမဟုတ်လည်းငါပိန်တာကြီးอ่ะအဲဘယ်လိုပြင်တာတော့ဟာဖောက်တာကြီးကဘယ်လိုဖောက်တာတော့ဟာနဲ့ဒိုလကြီးကြီးနေမှာပေါ့နော်ကြီးနေရင်ဒီသဘောတရားပဲကြီးနေရင်နေရတာဒီတော့ဒီသဘောတရားကြီးကလည်းဘာမှမဟုတ်ပါဘူးတဲ့ပေါ့နော်ဘာမှမဖြစ်လာပါဘူးတဲ့အဲ့လိုသိသွားပြီဒါကြီးလည်းကြီးနေမှာပဲဗျာနော်အဲရှူတာလည်းကြီးနေမှာပဲပြင်တာဖောက်တာလည်းကြီးနေမှာပဲဖြစ်တာပြက်တာလည်းကြီးနေမှာပဲဗျာနော်သူ့စိတ်တွေကိုကြီးနေမယ်ဆိုတော့ဒီစိတ်တွေကအဲခါရပေးသွားလိုက်ခါပြပြရပြရပြပြသွားလိုက်ဒီကဘာလုံးလိုက်ရရရရပြပြသွားလိုက်အရာဖက်နဲ့လည်းပဲစိတ်ကလည်းပဲတခုတည်းကမဟုတ်တာဆိုတော့လေတော့ချောက်ကြီးလည်းဖြစ်မနေဘူးပေါ့နော်အဲ့လိုဆိုရကြတာသူ့အပြည့်အပြည့်ကြီးကြည့်နေတာလဲဟောသူလည်းပဲသဘောတရားတွေပဲကြည့်နေတဲ့အခါကျတော့အဲ့ဒီသဘောတရားတွေကလည်းပဲတကယ်တော့သူဘာမှဖြစ်စီတရားကိုဖြစ်စီဟုတ်တော့ခုနတော့ကလူမှုအဖြစ်တရားလည်းပဲတရားကိုဖြစ်နေဘူးတရားကိုဖြစ်နေဘူးဆိုတော့တရားကဘာတတ်မှတ်ရမှာမသိတာကြီးပဲဟုတ်တော့မသိတဲ့တရားကိုရှားနေရတာဆိုတဲ့အခါကျတော့တကယ်တွေ့တယ်ဆိုတာရှိပါတော့ပေါ့နော်အဲအဲ့ဒါမှာသူ့တို့ဘုရားဖြစ်တဲ့ပုဂ္ဂိုလ်ကဘုရားဖြစ်ပြီလို့ဆိုတဲ့အခါကျတော့သူ့ကဘာလုပ်တယ်လဲဆိုတော့သူ့အစိုးရောက်ချက်နှစ်ခုကိုစိတ်ပြက်ပြက်ကလေးနဲ့တော်ပြီးကွာဒါရင်တော့မလုပ်တော့ဘူးဆိုပြီးဆရာလာသူမလုပ်တာဟုတ်ဗျာမလုတော့ပါဖြစ်တယ်လေဆိုတော့သဘောတရားလည်းမလုတော့ခုနလိုအဖြစ်အပျက်ပဲကြည့်နေတာလို့ဘာမှအဓိပ္ပာယ်ရှိတာကြီးလည်းသူမရောက်တော့ဘူးလေမှန်ပါဗျာအဲ့လိုကိုယ်ကအဓိပ္ပာယ်လွန်တဲ့အားတွေလည်းမရောက်တော့ဘူးအဓိပ္ပာယ်လွန်တာတွေဆိုတာကတော့ကာမကိုကြည့်တယ်လို့ဆိုတော့ငါအတွက်အလိုကြတာကဘယ်လိုဖြစ်တယ်ငါအတွက်အလိုမကြတာကဘယ်လိုဖြစ်တယ်ဆိုတော့ဒါလည်းကာမတွေပေါ့လားဗျာမှန်ပါဗျာအဲ့ဒါလည်းမကြည့်တော့ဘူးလို့ဆိုတဲ့အခါကျအားကြည့်တယ်လို့ဆိုတော့မျက်စိနဲ့ကြည့်လိုက်လို့မြင်ရတဲ့အရာဘယ်လိုရှိကြလဲနားနဲ့ကြားလိုက်လို့ကြားရတဲ့အရာဘယ်လိုရှိကြလဲဟုတ်တော့အဲ့လိုရှိတာနဲ့ကိုယ်ကနေပြောလိုက်တယ်ပြုလိုက်တယ်နေလိုက်တယ်ဆိုရင်ရှုပ်ပြန်တာကိုလုပ်ပြီဆိုရင်နားထုတ်ပြန်လိုက်တဲ့ဟာကအကျိုးရှိသလားအကျိုးနည်းသလားနားထုတ်ပြန်လိုက်တဲ့ဟာအတိုင်းတကယ်ပဲသာမောဖြစ်သွားလားလားငါတို့ပြန်လိုက်တာနဲ့လွှဲချော်ပြီးကြလားအမှားဖြစ်သောသလားဟုတ်ဒါကိုသူကလူလိုပဲဆင်ကျင်တော့ဟုတ်ပါဘူးဗျာလူလိုဆင်ကျင်တော့ခုနအတွင်းရောက်နေပါတယ်မှာဘယ်ဆုံးမှသူကမရောက်ဘူးလေတမန်ပါဗျာဒါမှသူခလိကဆိုတဲ့ဟာလည်းပဲဘလို့ဘူးခုနကဒီသဘာဝတရားတွေရှုတယ်လို့ဆိုတဲ့အာတာကြည့်လို့ထားစရာလည်းတော့ဘလို့ဘူးလေဘလို့တဲ့အခါကျတော့ဩငါပြောလိုက်တာကသူ့ကိုဘယ်လိုပြန်ခံစားရသွားစီလို့သူ့ကိုကြက်သွားစီသလားအဲဘယ်လိုပြန်ခံစားရသွားစီလို့ကိုယ့်ကိုပြန်တစ်ခါလေးကြောက်သွားစီသလားဘုန်းသွားစီသလားရှိပါလဲမဟုတ်လားဗျာအဲလို့ဆိုတော့ဒီလိုမျိုးလို့ကြောက်သွားစီတာပဲဖြစ်ဖြစ်ကိုယ့်ကိုကြိုက်သွားစီတာပဲဖြစ်ဖြစ်ကိုယ့်ပြောရီကိုယ့်ပြူရီကိုယ့်နေရရပါဗျာအဲအဲ့ဒါစီကတော့ဒါမတရားဘူးဟောဒီလိုပြောရရနော်ဒီနေရာမှာနည်းနည်းလေးပူသွားတာကတော့ကြိုက်သွားအောင်လုပ်နေရင်တရားတွေလိုကနေနည်းနည်းဖြည့်ကျင်တာဟုတ်ပြတော့ပူကြိုက်သွားအောင်လုပ်နေတာလည်းမတရားဘူးကြောက်သွားအောင်လုပ်နေတာလည်းမတရားဘူးအဲတရားဆိုတာကဘာလို့ဆိုတော့ကြိုက်အောင်လည်းမလုပ်ဘူး
ยาวเลยไม่รู้ไงยาวเลยไม่รู้ไงยาวเลยไม่รู้ไงเพื่อนมาได้เดี๋ยวมาได้พี่มาได้นี่ไอ้ที่มาได้พี่ละก็ใช่เสียละมาได้พี่ละก็เจ้าเสียเจ้าเสียหัวได้พี่ละเนี่ยตัวนี้เป็นคนเดียวเนี่ยไม่พี่เนี่ยไม่ดีเนี่ยใช่เสียหัวได้พี่เราเลยไม่เดียวเนี่ยไม่พี่เนี่ยไม่ดีเนี่ยมาได้พี่ละเนี่ยเอาเออมาพี่ดูทีแกไปดูแจ้งแจ้งอะไรหมดเจ้าแจ้งอะไรไม่ผิดเจ้าแจ้งอะไรไม่ผิดตู้กูပြောราวน้าเลยว่ะเลยกูพูดอ่ะเลยไปตู้มาเลยผิดท้อตัวเลยไอ้ดูเว้ยกูเนี่ยญาณอีตากูเลยอ่ะมาชูท่าได้หาได้เว้ยตู้ตีตัวเลยตะแกรอถ้าสัตว์เสียพี่ดีตู้กูเว้ยอภิโยเยအပြူရဲ့အကြီးရဲ့အတော်ဆက်ဆံပြည်တည်တော့ခုပဲဒီဆက်ဆံပြည်ဆီဆိုတာလုံးတဲ့သူကိုချိန်ခဲ့တာပဲအေးဒါရေးရပြောလိုက်ဒီဒီကတော့ဖြစ်တော့ပါတော့အေးဒါပေါ်ဘူးရေးလို့ဟောတာဟုတ်တာပေါ့နော်အဲ့ဒီအောင်ပါတဲ့ဟာလို့ပြောတယ်လေအမှုကလည်းရှင်းပြပဲရှင်းပြပြီဆိုတော့သူနားလည်သွားပြီဆိုရင်ဒီလိုသွားမယ်မဟုတ်တာပဲတော့ပြီးသွားပြီပေါ့ဗျာအဲ့ဒီလိုတယောက်တယောက်နားလည်သွားเดี๋ยวเนี่ยเดี๋ยวน้าเหลดว่าตาเราก้าวได้อย่างไม่ရှိรู้ดิครับเออเดี๋ยวเนี่ยเดี๋ยวน้าเหลดว่าพี่ปฏิบัติธรรมมาพี่เนี่ยရှိเนาะบาบาปฏิบัติธรรมพี่เนี่ยไม่ရှိเลยโหตุกู้ทาเนี่ยแจกว่าล่ะรู้ชิดว่าล่ะรู้ต่วยว่าล่ะรู้ก็เลยรู้ไม่ยากหรอกล่ะครับไม่ยากอู้เนี่ยน้าเหลดว่าพี่รู้เลยอาจารย์เนาะครับเออตูอ่ะกูชิดว่าอย่างโหเลยไม่อยากอู้ตูอ่ะกูจောက်ว่าอย่างโหเลยไม่อยากอู้กูပြောพี่ก็เนี่ยบอกนะเนาะน่าชี้ใจเลยพี่อ่ะมั้ยมันแล้วมันกันเนี่ยมั้ยเนาะใช่ป่ะครับเอ๊ะไอ้อะไรผิดออกเสร็จขนาดเนาะที่ไอ้ต้นเนี่ยเนี่ยกูตั้วอ่ะเนาะเนาะที่ไอ้อะไรเว้ยเตียวโหดูจริงญาณดิเตียวโหไล่ซ้ายาได้อยู่คือมั้ยที่ไอ้ต้นเนี่ยกูตึกตัวมาถาวรอ่ะเนาะที่ไอ้ต้นเนี่ยกูไอ้ต้นเนี่ยมันตีไม่ตีหรอกครับไม่ตีได้ขนาดแล้วเว้ยไอ้ต้นช่างลงมากูไม่ตีหรอกအစွန်ကြောင့်ကောင်းမှမသိရင်တော့အစွန်နဲ့ပဲအစွန်နဲ့ကနေပဲပြောရရှိတာကိုပြောလိမ့်မယ်ပြုရရှိရင်လည်းအစွန်နဲ့ကနေပဲပြုလိမ့်မယ်နေရရှိရင်အစွန်နဲ့မှာပဲသူနေလိမ့်မယ်ဟုတ်နော်ဒီလိုပါအစွန်နဲ့မှာနေတယ်ဆိုလို့ဘယ်လိုနေမှာလို့ဆိုတော့သဘောတရားနဲ့လည်းနေမယ်ဟောသဘောတရားနဲ့နေရင်လည်းပဲအစွန်နဲ့ကနေနေတာပဲကြတော့အဲ့ဒါတော့မဟုတ်လို့ပဲဒါကိုရဲ့ဒီလူမှုအသိတရားနဲ့လည်းနေမယ်ပေါ့ဗျာဟုတ်တာဒီနေတော့လည်းပဲသွန်နေနေကြတာပဲဟုတ်နော်တကယ်တိုင်းကတော့ကိုပြောတာတွေကိုပြူတာတွေကိုနေတာတွေကတကယ်တိုင်းကတော့အစိုးတွေကလွတ်နေအောင်ဆိုလို့ရှိရင်ကတော့ဖြစ်ပေါ့လို့ကိုကသူသိအောင်ပြောတာပဲပြူတာလည်းသူဖြစ်အောင်ပြူတာပဲဟုတ်ဒီမျက်နှာချိုးပြတာလည်းပဲသူနဲ့ကိုနဲ့တခါလည်းနားလည်မှုရှိအောင်တခါမျက်နှာချိုးပြတာပဲခေါ်လားအဲအဲ့ဒါပဲလို့ဆိုတော့သူကြိုက်ဖို့ချိုးပြရလည်းမဟုတ်ဘူးသူကြောက်ဖို့ချိုးပြရလည်းမဟုတ်ဘူးဟုတ်ကဲ့နော်ကဲအဲ့လိုဆိုတဲ့ခါကျဒီနှစ်ခုကအလုံးအရေးကြီးတာလို့ပြောကြလို့ပါနော်အဲ့ဒါကိုဘလူးမတ်ဒီနှစ်ခုကနေတော့လောက်မလုံးနိုင်ရဘူးဒီလောကကြီးမှာလူတွေတုံးနဲ့သူဆက်ဆံရတဲ့ခါမှာတရားနေအောင်ကတော့ဖြင့်ဟောဒီလမ်းနဲ့လမ်းရှောင်းပါလို့ဆိုတာဘယ်သူမှမသိဘူးဘယ်သူမှမသိဘူးအတူအပြင်အဲလူမှုထဲမှာကျင်းလဲနေနေအားထုတ်ပြီးတော့ခါတဲ့ insight အားတိုက်ကျင်းလဲရပေါ့ဗျာနော်ဟုတ်ပါဗျာဥပမာလိုအိမ်ထောင်ပြုတယ်ကိုယ်အိမ်ထောင်ရတယ်ဘယ်ကိုသားသမီးတွေလည်းအများပြမှုဖားတယ်ဒီကဲမှာဇီဝတွေဇီဝတွေလည်းမဖြစ်ဖြစ်အောင်ခါတဲ့ပြုစားပန်းစားပေါ့ဗျာလုပ်တယ်အဲပြီးများရှင်ပြီးနေရွေးနေရှင်ရွေးပဲပေါ့ဗျာဒါလည်းအစွန်းပဲရဟုတ်တော့ဗျာအဲအဲ့ဒီအစွန်းထဲမှာနေတော့လည်းပဲအဲတကယ်တော့အတူအစင်းဒုက္ခရောက်တာပဲ။ဘောလူစင်းဒုက္ခရောက်တာဆိုသူတရားလုံးနေတာဟုတ်ပြန်တော့။အဲအဲ့လိုမျိုးလို့ဖြစ်တယ်ဆိုတော့ဒါသူစင်းဒုက္ခရောက်တာပဲ။အဲ့တော့ဒါကြီးကပြင်းစင်းလုံးလာတယ်။ဒါအလုတ်တာကြီးကစိတ်များပြီးတော့ငါဖြစ်တာကြတော့လည်းပဲဘာမှယူမရဘူးပေါ့နော်။ဒါဖြင့်လုံးလိုက်ရတာတက်တက်တာလို့ပေါ့နော်။အဲလုံးလိုက်ရတာဒါကဖြစ်တော့လည်းဘာမှဖြစ်ဘူး။သူများလူပဲကိုယ်နဲ့ချင်းရတာပဲလို့ဆိုကြတယ်။သူကဟောဒါကြီးကယူပြီးပဲလား။ရောက်တော့ပြန်ပြီရောက်တော့ပြီကလာသဘောတရားသိလာနေပြီနော်မှန်ပါဗျာသဘောတရားကိုသက်ရှူရလေးကိုကြည့်နေတဲ့လောကကြီးလိုဟာတွေပေါ့ဗျာနော်အဲ့လိုမျိုးလုပ်နေပြီဆိုတော့လေဟောတရားလို့သွားပြန်ဟောနော်
အဲ့လိုနဲ့ပဲသူတို့တရားလမ်းကိုရှာလို့ကိုမရဘူးတရားလမ်းကိုရှာလို့မရတဲ့အခါကျတော့ဘယ်သူမှတရားမတွေ့ဘူးလို့ပြောကြတယ်နော်အဲခရစ်တော်ဆိုလဲတရားရှာတာပဲခရစ်တော်ရဲ့ရှင်သားကယောဟန်ဆိုတဲ့ပုဂ္ဂိုလ်ပေါ့နော်အဲယောဟန်ဆိုတဲ့ပုဂ္ဂိုလ်ဟာသူရှင်ခရစ်တော်ရဲ့ပို့ပြီးတော့ဆုံးရရတယ်ကသူကကြောက်ထွက်ပြီးတရားရှာနေတာကြောက်ထွက်တယ်ဆိုတာဒီလိုရည်ရွယ်ကြတာမဟုတ်ဘူးသူကသူတို့ဒီမှာတော့ဒီတော့ရှားဖို့ရတယ်ဗျဒေသနာရတယ်ထွက်တယ်ဟုတ်ပါဘူးဒေသနာရတယ်ကလည်းဘယ်သူမှမရှိတာဆိုတော့ဒါလည်းတော့ပဲလို့ပြောပါမှာပေါ့နော်ဟုတ်ပါဘူးဟိုဒီစားစရာလည်းပဲဂျုံလည်းမရှိဘူးဆာလည်းမရှိဘူးဗျာနော်ကျိန်းပေါင်းတွေထပ်ပြီးစားနေရတယ်လို့ပြောရဲဗျာနော်အဲ့တော့အဲ့ဒီဒီမှာလည်းရားတော်တွေတို့ဘာတွေတော့ရှိဖို့ရပါလားရားအောင်ကြိုင်းလည်းရားရင်လည်းအဲကျိန်းပေါင်းတွေစားနေရတယ်လို့ပြောရဲဗျာသူအဲ့လိုကိုတရားကျင့်တာတော့အဲတရားကျင့်နေလို့လည်းများတော့မရပါဘူးအဲခရစ်တော်ကနေသူ့နောက်မှာထွက်လာပြီးသူ့နဲ့လည်းနေတာပေါ့နော်အဲသူကနေပြီးတော့တခါတည်းတရားရတဲ့အခါကျတော့သူ့ဒီမှာအဲတရားပါခေါ်တဲ့တရားပြစ်တင်တော်လိုက်တာပေါ့ဗျာတရားပြစ်တင်တော်လိုက်တယ်ဆိုတာသူ့ရေချမ်းလိုက်ခိုင်းတာပေါ့နော်အဲရှင်ရောကပြောတယ်ဆိုတော့အင်းငါနောက်မှာလာတဲ့သူကငါနဲ့ကြီးတယ်လို့ပြောတယ်သူလည်းတရားရတယ်ပေါ့ဗျာဟောအဲ့လိုမျိုးလို့ယောဟန်ကသူ့နောက်မှာလာတဲ့သူသူ့နောက်မှာတရားပဲကိုလာတဲ့သူကဟုတ်တယ်ဒါပေမဲ့သူ့ရဲ့ကြီးတယ်ဆိုတော့တပည့်ခံတာဗျာဟုတ်ပါဘူးတပည့်တကြီးနှစ်ယောက်လားမသိပါဘူးခေတော်မှာရှိတယ်ဆိုတာဒါကြီးတဲ့ကရှင်ယောဟန်ကသူပါတာပေါ့နော်အဲမျိုးစင်တော့သာမန်တရားစာထဲမှာယောဟန်ဆိုတဲ့သူကနေပြီးတော့သူ့ခေတော်ကြောင့်ပြောထားတဲ့အဲတရားထုတ်ပါတာပေါ့ဗျာနော်နောက်ရှင်မသေးဘူးဘုသူတို့ပေါ့ဗျာသူတပည့်တွေအနေမျိုးပြောရတယ်ခေတော်ကြောင့်ဒီပေါ့နော်ဆိုတော့ရှင်းတာတရားကြည့်ကြတယ်ဆိုတာအဲ့လိုကြည့်ကြတာဗျာခေတော်လည်းဒီလိုကြည့်တာပဲဟုတ်တော့အဲယောဟန်လည်းဒီလိုကြည့်တာပဲတခြားတခြားဒီအဲ့ဒီနောက်ကြားတဲ့ခါကျမှဘုသူလေးဆိုတာပေါ်လာတယ်ဟိုအဖက်လည်းဒီလိုကြည့်တာပဲဗျာနော်အဲဟိုအဖက်မဟုတ်တဲ့တခါဘုရင်ကနေပြီးတော့အဲတရားအမျိုးပေါ်သေးတယ်အဲ့တရားမှသူ့ရဲ့ပမာပြပဲဒီဖြစ်အောင်မတော်ကားလာဘူးပေါ့နော်အဲ့တရားလည်းပဲဘယ်လိုပဲသူလက်တော်ပေါ်တက်ပြီးကျင်တာပဲတော်ပေါ်တက်ပြီးတယောက်ထဲကျင်နေရတယ်ပြီးတော့ပါဆိုတော့တရားပဲရှိတော့ဘူးဗျအဲ့လိုကျင်တဲ့အခါကျတော့သူလည်းပဲပြောဆိုတရားတော့မရဘူးဗျအဲ့ဒါသဘောတရားတရားကတော့သူရတာပေါ့နော်သဘောတရားတရားကတော့သူရနေရှင်လို့မရအောင်ခေတော်လည်းပဲရတာပဲဘဝမဲ့လည်းရတာအဲ့ဒီပုံကိုလည်းရတာပဲเนาะအဲနောက်တစ်ခါဘုရင်ကြီးလည်းအဟိုဒီလိုဟိတူတွေလည်းပဲပေါ့ဗျာဒီလိုရကြတာပဲဟုတ်ဘူးเนาะဟိတူတွေနောက်ပိုင်းမှာဒီလိုရတယ်ဟောဖားတယ်ဟိတူကိုကြီးတစ်ပါးတော့ပေါ့ဗျာအင်္ဂလိပ်လက်ထက်ကသူကတရားကျင့်တယ်သူကခိတိပညာသင်လိုက်တာတော့ရှိနေသာဝေပြီးတဲ့အစဉ်ဖြစ်ရှိတယ်ပြောတယ်အဲသူရှိနေလည်းပဲလိုက်လာရင်လည်းပါတခါလည်းသူတရားကျင့်တာကျင့်ကျင့်ကမှသူတရားတွေတော်တော်ကျင့်လိုက်တာဆိုတဲ့အခါကျတော့နောက်အမေရိကန်မှာတခါလည်းအခွင့်အရေးတစ်ခုကိုသွားပြီးတရားဟောတဲ့အခါမှာတကယ်ကိုကြော်ကြားပြီးသွားတာပေါ့ဗျာနော်ဒါအိန္ဒိယရဲ့တကယ်ကိုထေတာပုဂ္ဂိုလ်ကြီးတယောက်ဖြစ်သွားတယ်ပေါ့သူ့နာမည်တော့မေ့နေတယ်ပါနော်အဲသူလည်းပဲဒီခါလည်းတရားတော့ရတာမဟုတ်ဘူးလို့ပြောကြတယ်နော်တရားရတာပေါ့ဘူးလို့ဘာလို့လျှောက်ပဲနေတာတော့ကိုလူတရားရတာပေါ့ဘူးဒီလူတရားရတာပေါ့ဘူးလို့ဆိုတာဘာလို့လျှောက်ပဲနေတာတော့လို့ဆိုတဲ့ခါကျတော့သူ့ဟာတရားမှမတရားဘူးဟုတ်ပါဘူးဒါကြောင့်မို့လို့တရားရတာပေါ့ဘူးလို့သူပြောနေတာဒါပေမဲ့သူပြရတဲ့တော့တမျိုးစီပြောင်းသူပြရတာဖြစ်တယ်ဆိုရယ်တရားရတယ်ဖြစ်နေတော့လူရည်နောက်လိုက်ပြီးရှိတာပေါ့နော်တကယ်တရားရတယ်လို့ဆိုရင်လူတိုင်းရဲ့အဖြစ်ပြေးနေရပါဘူးအဲလူတိုင်းရဲ့အဖြစ်ပြေးနေရမယ်ဘယ်နဲ့ခင်ပြီးနေရမယ်လို့ဒါသူလုံးလိုက်တဲ့အရာသူများတွေနားလေလို့မရတာကိုဖြစ်ဘူးနားကိုလည်းပဲဖြစ်ပါတော့နော်သူများတော်တော်ကိုကျောင်းကကြီးလိန်ထားလို့ပေါ့လို့နားမလဲတာဖြစ်တော့လေအဲ့ဒီနားမလဲတာအားလုံးလည်းသူပုံတော့ဒါတရားရသူရဲ့အမှုမဟုတ်ဘူးပေါ့ဗျာနော်အဲ့အဲ့လိုပဲဒါတရားရတဲ့သူကတော့ဘယ်သူတွေမှပฏิပက္ခမဖြစ်ဘူးဟုတ်တော့ဟိုကရုပ်တို့ဘုရားဆိုရပါဘူးအဲသူ့ဒီဝဒကနေပြီးတော့နားမလဲဘူးเนาะမှန်ပါဗျာအဲနားမလဲတဲ့အတွက်ဘယ်တော့ပဲသူကနေပြီးတော့
တရားမှန်ကိုကျင့်နေတယ်။သူနားမလည်ဘူးလို့ဆိုတဲ့အခါကျတော့ဒါသူခွဲထွက်သွားတာပေါ့နော်။ခွဲထွက်သွားလေဒီဝိဒတ်ကဘယ်လိုလုပ်ပိုင်ရလို့လုပ်မလို့သူအားတော့ဟုတ်နော်။ဘယ်လိုမှမဖြစ်ဘူးဟုတ်နော်။အဲသူကတော့သူပြည့်ကျင့်နေပြတ်ပေါ်ပြတော့အဲလိုဖြစ်နေပေါ့နော်။ဆိုလိုတာကတော့ဗုဒ္ဓကတော့ဘသူဖြစ်လို့မှကိုမဖြစ်ဘူးလို့ပြောရမှာပေါ့နော်။ဒါပေမဲ့လို့လည်းသူတရားနေတာဟုတ်မှာ။အဲအဲ့လိုမျိုးလို့တရားဆိုတာဟာခက်တယ်လို့ပေါ့နော်အဲတရားကိုအဲ့လိုဘုရားအနေဟောလိုက်တဲ့အခါမှာတရားကိုကြွယ်စေနိုင်တဲ့အရာသုံးခုကိုသူပြောသွားတယ်ပေါ့အဲတစ်ခါတစ်ခုကဒါအတိတ်ဘဝကပါလာတဲ့အရာအတိတ်ဘဝလုံခဲ့တာကြောင့်ဒီမှာဖြည့်ထွင်းချက်ကတော့ခေလူရှားလို့မရဘူးဖြည့်ထွင်းနေတာပဲလို့အဲ့လိုခံယူရဲသူဟာတရားပဲလို့မရနိုင်ဘူးမှန်ပါဗျာအဲတော့ဒီကွာတော့အပါလဲလို့ဆိုတော့အိဒရနိဗ္ဗာန်ဟိတုကပေါ့နော်အိဒရဆိုတာအစိုးရတဲ့သူရဲ့နိဗ္ဗာန်ဖြစ်ခြင်းပေါ့နော်အဲ့ဒီကပဲဖြစ်ခြင်းဖြစ်ခြင်းပြမာရီကပဲဖြစ်ခြင်းဖြစ်ခြင်းဘုရားသခင်ကပဲဖြစ်ခြင်းဖြစ်ခြင်းဒေသုယသာရီကပဲဖြစ်ခြင်းဖြစ်ခြင်းအိဒရကိုအစိုးရတဲ့သူပေါ့နော်မှန်ပါဗျာကိုမိကိုဖကပဲဖြစ်ခြင်းဖြစ်ခြင်းပေါ့ဗျာနော်မှန်ပါဗျာအဲကိုမိကိုကလည်းကို့အစိုးရတာပဲဗျာနော်ကို့တကယ်ချင်းအမောင်ရောင်းကလည်းတစ်ခါတစ်ခါကို့ကိုတော့ကို့ဆိုးတာပဲဗျာနော်အဲအဲ့ဒါတွေကပဲဖြစ်ဖြစ်ဖြစ်အဲ့ဒါတွေကြောင့်ဖြစ်တယ်လို့ကို့ဖြစ်တဲ့အဖြစ်တွေရဲ့လက်တွေကိုဖိစရနိဗ္ဗာန်ကိုချပြီးဆိုတော့ဗျာအဲဘုရားသခင်ကဖြစ်နေတာဆိုလို့တတိယတိပြုလာလို့ဖြစ်တာအဲနောက်ပြမာရီယာတည်ပြီးတော့တစ်ခါလဲအားသာလို့ဖြစ်တာအဲဒီလိုမျိုးလို့ကို့ဖြစ်တယ်ရဲ့လက်တွေကိုဣဒ္ဓနိဗ္ဗာန်ကိုချပြီးဆိုတော့ရတော့ဣဒ္ဓနိဗ္ဗာန်ချတဲ့သူပြတော့မှတရားမရဘူးဟုတ်တော့အဲတရားမရခြင်းရဲ့အကြောင်းတရားကြီးကိုမရောက်ရခြင်းရဲ့အကြောင်းတွေမှာတစ်ခုရှိပါပြီနော်အဲပြီးရတဲ့ရက်တရားလည်းသူပြောခဲ့နေတာနော်အဲပြောခဲ့ပြီးတော့တခြားပြောတရားရှိတဲ့အားလေးတွေကြားလိုက်ဆက်ဆက်လာတဲ့ခါလေးတွေအဲ့ဒါကိုပဲဥဒေပြီးပြောနေတဲ့အဲနောက်တစ်ခုပြပြောတာကိုပြောအောင်လို့ပြောချင်တယ်နော်နောက်တစ်ခုကတော့အာယတုကဝါဒဝိသာတိရှိပေါ့နော်အာယတုကဝါဒဆိုတာဘာအကြောင်းဝတ်ရှိဟုတ်ကဲ့နော်ဘာအကြောင်းဝတ်ရှိဆိုကြီးတွေကြော်နေပြောကြပါသေးရဲ့နော်အဲကြီးကြော်နေဟာသူတို့လုံးတော့လုံးရတယ်အဲသူတို့လုံးတာဘာဖြစ်လဲဆိုတော့သူတို့ရဲ့ဘုံချုပ်သူကနေပြီးတော့ခိုင်းနေလို့လုံးရတာသူစိတ်ထဲကနေပြီးတော့ဘာသိနေမှာမဟုတ်ဘူးဘာလို့ရှင်းတာလည်းမရှိဘူးဘာမလို့ရှင်းတာလည်းမရှိဘူးဟုတ်နော်ဒါသူကသူသူဖြစ်ခြင်းလို့ဖြစ်တာပါလောကကြီးသူဖြစ်ခြင်းလို့ဖြစ်တာပါနဲ့သူလည်းအဲ့လိုဖြေလိုက်တာပေါ့ဗျာသူဖြစ်ခြင်းလို့ဖြစ်တာပါဆိုတာအကြောင်းရှိပဲနဲ့ဖြစ်တာပါလို့ပြောလာတယ်ဗျာနော်အဲအဲ့လိုမျိုးများခံယူရင်လဲအဲ့လိုခံယူတဲ့သူကတရားနဲ့မနည်းတာဘူးတရားနဲ့တရားကိုမရနိုင်ဘူးလို့သူဆိုတာပေါ့နော်တရားကိုမရနိုင်ရခြင်းရဲ့အယူမသုံးမျိုးပေါ့ဗျာနော်အဲအယူမသုံးမျိုးလည်းပဲအလွန်ကြီးဆိုင်ဖို့ကောင်းတယ်ဗျာနော်အလွန်ကြီးဆိုင်ဖို့ကောင်းတယ်ဆိုတာငါရဲ့အယူဆကရှိရလုပ်ခဲ့တဲ့ဟာတွေကအကျိုးဖြစ်နေတာဖြစ်နေတာတွေပဲလို့ယူဆတဲ့အယူဆဆိုလို့ရှိရင်တရားနဲ့တော့ဒီလိုတော့မရနိုင်တော့ဘူးလို့ဆိုပြီးရမှာပေါ့နော်ဒီလိုဆိုရင်အဲ့လိုပဲရှိရလုပ်ခဲ့လို့ဖြစ်တာလို့ဆိုတာဟာဖယ်ပြလိုက်ဟုတ်တော့အဲ့လိုဖယ်ပြလိုက်မှတရားနာမယ်ဒီလားဟုတ်လားဗျာအဲ့တော့ကျုပ်တို့ဟောတာဗျာဒီလိုဝိဇ္ဇာတိကြီးကိုသတ္တဝါတွေပြေးပြီးနောက်ဖြစ်တယ်လို့ဆိုတာကိုသူလည်းမခံဘူးလို့ပြောတယ်နော်မဖြစ်ဘူးလို့ဆိုတာလည်းလည်းမခံဘူးလို့ဆိုတယ်ပြောတယ်နော်အဲအဲ့လိုမျိုးလို့ပြောတာနေရာပါပြတာလေလို့ဆိုရှင်တကယ်တော့ရှိကလောက်ခဲ့လို့ဖြစ်တယ်လို့ဆိုတဲ့အဖြစ်မျိုးပဲတဲ့ဒီကိုကြောက်သွားမှာဆိုရင်လို့ဟုတ်တော့အဲဒီယူကိုယူနေလို့သူပြောတာပေါ့နော်တကယ်လို့ကျုပ်တို့လောက်တာတွေဟာနောက်ဘဝကြမှာဖြစ်မှာလို့ဆိုရင်သူတို့ခုဖြစ်နေတာတွေကလည်းနောက်ဘဝလောက်ခဲ့လို့လို့ဆိုတာမပေါ်ယူလာညာပါဗျာအဲနောက်ဘဝလောက်ခဲ့လို့လို့ညာအယူဖြစ်ပြီးလို့ဆိုရင်ကတော့ဒီလူကတော့ဖြင့်ဒါပြောလို့ရှိရင်တော့ရှိကလောက်ခဲ့တာတွေညာဖြစ်နေတာပါလို့လို့လို့ဖြစ်တာမဟုတ်ပါဘူးပေါ့နော်ကဲအဲလိုအယူရှိတဲ့သူကအဲလိုအယူပြတ်နေတဲ့သူကတရားတရားနဲ့ပြီးကြပါမလားဘယ်လိုမှတရားမရနိုင်ဘူးဗျာเนาะတရားဆိုတော့ဘုမနာဘူးတရားစကားဘလောက်ပြောပြောဟုတ်တော့ဟုတ်ပါဘူးအဲကြီးရလုပ်ခဲ့တဲ့ဟာတွေကြောင့်ဖြစ်တာလို့ယူနေသူကတော့အဲတရားနဲ့မဆိုင်တော့ဘူးဆိုကြတော့เนาะ
ောက်တစ်ခုကတော့ဣဒ္ဓရနေမာနဟိတုကဒိဋ္ဌိဆိုတာဣဒ္ဓရနေမာနလို့ဆိုတာကတော့ဒါကတော့အစိုးရတဲ့သူကဖာစိနာတိုင်းပဲသူကတော့ဖြစ်နေရတာပေါ့ဟာအစိုးရရဲ့စနစ်အရာပဲသူကတော့လုပ်နေရတာပေါ့လို့ဆိုတာဒီပေါ့နော်နောက်တစ်ခါသူဝိပလူမျိုးရဲ့စနစ်အတိုင်းပဲသူတို့မျိုးလိုက်ပဲလုပ်နေရတာပေါ့ဟုတ်နော်အဲဒါမှမဟုတ်လည်းကိုယ်စိတ်ငြိမ်းချမ်းအပေါင်းရောင်းနေရဲ့စနစ်အတိုင်းပဲပေါ်လေလုပ်နေရတာပေါ့ဒါရီလည်းလူကလည်းအခုအတိုင်းတည်းပဲကိုယ်အားသာပါဘုရားလူမျိုးတိုင်းလူမျိုးတိုင်းလည်းသူ့လူမျိုးရဲ့ပြေရှားတာရှားပါတယ်နော်ဟုတ်ပါဗျာအဲ့ဒီလိုပဲဒီသာတိုင်းဒီသာတိုင်းကလည်းသူ့ဒေသရဲ့အဖြစ်ကိုပြေရှားတာရှားပါတယ်နော်ဟုတ်ပါဗျာအဲနိုင်ငံတိုင်းနိုင်ငံတိုင်းကလည်းသူ့အုပ်ချုပ်တဲ့သူရဲ့စနစ်ရဲ့အဖြစ်ကိုပြေရှားတာရှားပါတယ်လို့ပြောရတယ်နော်ဒါကြောင့်ဒီလူတွေတရားမရဘူးဟုတ်နော်အဲ့ဒီလူတွေတရားမရဘူးအဲနောက်ဆုံးမိကြတော့အာယတုကဝါဒမိသားတွေရှိပေါ့နော်အာယတုကဝါဒခံရတဲ့သူကအာသူရှိတယ်လို့ထင်တာဘာမှမဟုတ်ပါဘူးဟုတ်လားဟောဆိုအဲ့လိုမျိုးလို့လုပ်ပြီးရှင်တော့ဒီလိုလည်းပဲတရားဆိုတာတော့သူ့စီသွားပြီးတော့မရှာနဲ့တော့အဲသူကတရားစကားလည်းမပြောနေနဲ့တော့ဟုတ်ပါတော့အဲအဲ့လိုဆိုရင်တော့ဒီခုဒီလိုအတူတရားရှိကြလားမရှိဘူးလားဆိုတာဒီလိုအာယတုကလားသာယတုကလားကြည့်ရမယ်ကွာနော်ဒီလိုအိဒ္ဓနိဗ္ဗာန်အာယတုကလားအိဒ္ဓနိဗ္ဗာန်အာယတုကမဟုတ်တာဘူးခါလဲကြည့်ကြလားဆိုတာကြည့်ရမှာကွာနော်အဒီလိုဟာရှိရလုခဲ့တဲ့အတိုင်းဖြစ်တာလို့ယူကြလားမယူလားလို့ဆိုကြည့်ရမှာတော့တကယ်လို့ရှိရလုခဲ့တဲ့အတိုင်းဖြစ်တာဒီပါတဲ့အခုလျှောက်ပြောနေလို့ရှိရင်တော့ဒီသူကတော့ဖြစ်တရားဆိုတဲ့စကားသူ့ကြီးကဘာမှရှိဖြစ်နိုင်ဘူးတော့ဟုတ်ပါဗျာအဲဒီသူကတကယ်ဒါသူ့ဖြစ်တဲ့သူတွေကသူ့ကိုအဆိုးရတဲ့သူတွေကတစ်နှစ်ကဒီလိုချပြီးတော့ဒီလိုပဲဖြစ်ရတာပေါ့လို့ဆိုတဲ့ဆိုတော့လေဘယ်လိုမှတရားမရနိုင်ဘူးတော့တရားစင်္ဂါပြောလေဒီကတော့ပြတရားနဲ့ပဋိက္ခပါဘူးပြီးဆိုရင်ဝင်ပြောပါမှာပေါ့နော်အဲ့တော့အဲ့ဒီလိုမျိုးလိုအဲအာယတုကဝါဒအိဒ္ဓရဒိမာနဟိတုကဝါဒအဲနောက်တစ်ခါဘောဝိကရဟိတုကဝါဒဒီဝါဒ၃မျိုးနဲ့သူ့ကိုသိရှိလိုက်လို့ရှိရဲ့ဟုတ်တော့ဒီဝါဒ၃မျိုးနဲ့တစ်မျိုးမျိုးရောက်နေတယ်ဒီသူကတော့တရားမချာနဲ့တော့သူ့ကြီးကတရားလည်းမနာနဲ့တော့ပြောပါမှာနော်သူ့ကြီးကတရားနာခြင်းနဲ့ပြေသူအာဘောဝိကတဟိတုကအယူဆများသူရှိကြလားတမန်တော်ဣဒ္ဓနိဗ္ဗာန်ဟိတုကအယူဆများသူရှိကြလားတမန်ဟုတ်နော်အဲဒါမှမဟုတ်လေအာယတုကဝါဒများသူ့ကြီးမှာရှိကြလားလို့ဒီဝါဒတို့ရဲ့သူ့ကြီးမှာသူကအဲကနော်တမန်ပါဗျာဒါလို့အဲဒီဝါဒတို့ရဲ့တရားရဲ့ရှိနေဆိုရင်ဒီလိုဒီမှာတရားရှိဘူးတရားလို့ရင်းလို့တော့ဒီလူနဲ့တော့သွားပြီးစကားပြောနေတယ်တော့ဘာလို့ပြောရတော့ပါလဲနော်တကယ်လို့သူဒီကတရားရှိတယ်လို့ချင်းချင်းရဲ့မာကြည့်အောင်လဲဆိုရင်သူကဘုဝေကတဒိဋ္ဌုကဝါဒနဲ့ရှိရလားကင်းရမလားအဲတော့ဘုအိဒ္ဓရနိဗ္ဗာန်ဝါဒနဲ့ကင်းရမလားဟောဒါမှမဟုတ်လည်းပဲအာယတုကဒီယူဆဝါဒနဲ့ကင်းရမလားဒါကြည့်ရမှာပေါ့နော်အာယတုကဝါဒဆိုဘာကြောင့်ရှိနေသူရှိရှိလို့ဖြစ်တာပေါ့လို့ပြောတာညာအာယတုကဝါဒမဟုတ်လားညာဟုတ်ပါဗျာဣဒ္ဓရဒိဗ္ဗာနအာယတုကဝါဒညာတော့သူစနစ်ရဖြစ်ရတာဟာဒီစနစ်ကဘယ်လိုမှဒါမဖြစ်လို့မရဘူးဟောဒါလည်းပဲဒါအာယတုကဘာလို့ဣဒ္ဓရဒိဗ္ဗာနအာယတုကမဟုတ်လားညာနော်အဲနတ်တရားနေပြီးလုပ်တဲ့အတိုင်းဖြစ်တာဟောမြမာရီကလုပ်တဲ့အတိုင်းဖြစ်တာဟောဒါလည်းလည်းပဲဒါအာယဣဒ္ဓရဒိဗ္ဗာနအာယတုကလည်းမဟုတ်လားညာအဲနောက်ပထမဆုံးတစ်ခုအနေနဲ့ကတော့ဒါတော့ရှင်းတော့ပဲဘာလို့ဖြစ်နေလဲမသိတာအဲ့ဒီစိတ်ကတော့ဘာလို့လုံးခဲလုံးပါမှမသိတာသူဖြစ်နေတဲ့ဟာကသူဒီလိုယူဆယူဆနေလို့ရှိရင်ဒီလိုတရားရှိပါမလားဗျာမရှိဘူးလို့ဆိုတဲ့အခါကျရှင်တို့ကတရားရှိခြင်းနဲ့ဆိုဒီယူသုံးခုကိုယူသွားတယ်စွန့်လာပါပဲညာတော့အဲ့တော့ဒီယူသုံးခုကိုကိုတရားချတဲ့သူဒီမှာလဲဒီယူသုံးခုများစွန့်လို့တဲ့ပုံရှိရလားလို့ဆိုကြည့်ရမှာပေါ့နော်ဟုတ်ဆိုသူဘုရားကတည်းကသူကလို့ဆိုတဲ့ရှိကလွတ်ခဲ့တာ၄တိုင်းပဲဖြစ်တာပါလို့ဆိုရဲအပြောလေးပဲဖြစ်ဖြစ်အပြူလေးဖြစ်ဖြစ်သဘောထားလေးဖြစ်ဖြစ်သူရှိတယ်ဆိုရင်ဒီလိုဒီမှာတရားရှိဘူးလို့ပြောလို့ရတော့ပါဗျာနော်အဲနောက်တခါအိဒ္ဓရနေမာနာဟိတုကလို့ဆိုရဲသူကစနစ်ဒီစနစ်ကြောင့်ဖြစ်တာလို့ဆိုတာမျိုးပေါ့ဗျာအဲလိုမျိုးလို့ပြောတယ်တခါလဲနတ်ဒီဝါလေးကြောင့်ဖြစ်တဲ့အဆရှိပြေပါနော်အဲလိုမျိုးလို့ပြောတယ်ဆိုရင်ဒီလူကတရားတော့မနာနဲ့တော့ဒီလိုဒီမှာတရားမရှိဘူးဟုတ်တော့အဲနောက်တစ်ခါအာဘာမှမဟုတ်တာမဟုတ်ဘူးသူဖြစ်ချင်သူဖြစ်နေတာလို့ပြောပဲဆိုတော့ဗျာအ
ဲအဲ့ဒီဆိုရင်လည်းအဲ့ဒီအယူအဆရှိတဲ့ဈေးတန်လေးပါလာတယ်လို့ဆိုရင်ကိုယ်ကအဲ့ဒါဆိုရင်လည်းဒီလူဒီမှာတရားရှိဖို့ဟုတ်တော့ဒီလူတရားရှိမရှိကိုကြည့်မယ်ဆိုရင်တော့ဖြင့်တရားရှိမရှိနိုင်တဲ့အကြောင်းသုံးချက်ကိုဒီတော့ရှားကြည့်ရမှာကြာနော်ရှားကြည့်ရလို့ဒီတစ်ကဘာလုံးကိုဒီအကြောင်းချက်သုံးချက်နဲ့လူတယောက်တည်းရဲ့မတွေးခေါ်ကိုရှားကြည့်ရတို့တဲ့လူတွေးပါမလားဗျာတော့တို့တဲ့လူတွေးလို့ဒီသုံးချက်နဲ့ဟုတ်ကြည့်လိုက်တစ်ကဘာလုံးမှာရှိတဲ့လူရော9000ကျော်8000လောက်ပေါ့နော်ဟုတ်ပါဗျာ9000ကျော်8000လောက်ကိုဒီအယူဆသုံးချက်ပါနော်အဘိုးဝိကနာဟိတုကရဲ့အဲတော့မောဣဒ္ဓနေမနာဟိတုကရဲ့ဒါမောလေနာဟိတုကရဲ့ဒီချက်သုံးချက်နဲ့ရှိကြည့်လိုက်လို့ရှိရင်လွတ်တဲ့လူမရှိဘူးနေပါတော့အလွတ်တဲ့လူမရှိတာကိုကြည်ကြားရတဲ့အာတရားလုံးတကဘာလုံးတရားမရှိဘူးလို့ဆိုတာသိသွားတာပေါ့နော်ကဲအဲ့ဒါပါပဲဗျာတော့ဒီနေ့တော့ကြည်ားနေတယ်ဆိုတော့အဲ့ဒီကဝါဒနဲ့ဆက်လဲလို့ကအဲ့ဒီကနေ့တော့ထည့်ပြောလိုက်ရတာပေါ့နော်ဒီနေ့ကုန်သားလိုက်ရတော့ကဲဘယ်လောက်နေလဲဗျာဗျာဘုရားရေတာဒီလိုကဒီတိုင်းဒီတိုင်းဒီကတော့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 အဲ့လိုဝင်နေ။ဟိုဘဘွေးကြီးကအားကြောင့်မလုပ်ခဲ့ရတာမသိဘူးဟုတ်လားဗျာ။အဲ့မသိဘဲနဲ့အဲ့လာဘိုးဝေကတာအဲ့ဒီတော့လုပ်ခဲ့လို့ဖြစ်တာလို့ဆိုတာကြတော့ဒါတော့လောကဘောလို့သူပြောရမှာပေါ့နော်။ဘဘွေးကြီးကဘဘွေးကလို့ပြောရမှာပါဗျာ။ဟုတ်တယ်ဟုတ်တယ်။ဒီတော့ဒီလိုပြန်နေလို့ဟုတ်ပါရဲ့။အဲ့ဘဘွေးကြီးကလည်းရှိပါပဲတော့။ကဲဒါလေးနဲ့ပဲလား။ဟောတာတဲ့ဖိတ်ပါတယ်။ဟုတ်ကြိမ်တော့ကားပြီးခေါ်ပြီးကြရတော့